သာသနာတော်နှစ်2554ခုနှစ်ကောစာတက္ကရာ1382ခုနှစ်လတ်တော်လဆန်းရှိရ2010ခုနှစ်ဒီဇင်ဘာ14ရက်ရန်ကုန်တိုင်းဒေသကြီးမယန်းကုန်းမြို့နယ်သာသနာရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနသဗ္ဗုတ္တိရိဗိမာန်တော်တွင်ဆင်းခြင်းပပြုလုံးအပ်သည့်ဓမ္မသဘင်အခန္ဓာ၌မင်္ဂလာတောင်ညွန့်မြို့နယ်မင်္ဂလာစီအနန္တကမ္ဘာဥထိတ်ထားလျက်ဘောဘာမိဘဆွေမျိုးများနှင့်ဥတ္တဆိုးတို့အားရည်စူး၍ဒေါ်လခင်မိသားစုကိုကြောင့်တင်ဆေးဆိုင်အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်ပါရဏဒတိသနာအပိုင်ခွန်နန္ဒယတိအမေကိုဖြစ်ဆိုခြင်းအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာကုံကိုအာယုပြုကံတည်ကျူဖွက်ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တော်တိဒုက္ကရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတတယောနာထောဝိနိယအများစွာတတဝါဤချမ်းသာစီပါလိုလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကမ္ဘကောတိဟိပိဂရေကဘာအရေအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွာနိုင်ပါသောကာလလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဤတယတတလောကဤအကျိုးစီးပွားလို့ငါအတိဒုက္ခရဏိယောသာတဲ့ချင်းလဲအင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနိစွန်ညင်းကြီးဟုကျက်သီထဝဲ50အစုအလုံးခဲရင်သောမူရဘုကရွန်တော်ဘယဖြစ်ရန်ဤတန်ကြိုးကုတ်အထုတ်တော်မူရသည်ဖြစ်၍ခေရန်လဲချင်းမြေလုံးအသက်ဆုံးနှစ်ရက်နှလုံးစေဝံကုရောဤပင်မခြင်းသို့ကတောဘဝတဏ္ဏချိန်ပြများစွာရောက်တော်မူခဲ့ရရှာနေပြီမဟာကရုဏိကတ္တသတ္တဝါများယင်ဝေသားကဲ့သို့တဏ္ဏချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီပါလိုလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအာနမောယုတိပြောင်းပြောင်းမံကိုလျော၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မဲ့သွေဖြစ်ပါစေတည်း။အာမင်အာမင်အာမင်ပါရဏဌိဒနာအပိုင်ခွန်နန္ဒယတိအမေကိုဖြစ်ဆိုခြင်းဘုရားမြတ်စွာရဲ့မျက်မှောက်တို့လာရောက်ကြတဲ့ဘာဝရီပုံနာရဲ့တပည့်16ခုတဲ့အနေနဲ့ဒီကနေ့9ယောက်မြောက်ဖြစ်တဲ့နန္ဒယတိကမြတ်စွာဘုရားကိုမေခွန်းနဲ့မေးတယ်အားလုံးမိမိတို့ရဲ့ရင်တွဲရင်တွင်းတန်တရာမရှင်းလင်းတဲ့အချက်တွေနဲ့ပတ်သက်ပြီးတော့မေးကြတာတွေ့မိကုန်းနေအလုံးခြုံကြည့်မယ်ဆိုလို့ရှိရင်တော့အိုခြင်းနာခြင်းကနေပြီးတော့ looking မဲ့လမ်းစဉ်ကိုသိကျင်ကြတာတွေကြီးပဲအကုန်လုံးဒါကြောင့်မလို့အိုနာသိရင်ဒုက္ခဝေးတွေကလူကြီးရင်မြောင်ပြီးတော့မေးမြန်းကြတာဖြစ်
Aloha, unadehi dukha beri, lute niya sunaha. Para lukhore, huma pekamma vese, di pekamma vese ure. Takaya u di pekam lukhore. Takaya niroda vese, neivango huma pekam lukhore. Era huma pekamne di pekam batu rose. Di pekamga takaya siniri, takaya sura kana sinire. Kana sini di dua jam, sadi sana jadi merana sana tiba masih. Tiba kan ni dia bukurai bukurai ha, bukur ma, ujian ajan tajen sana, video kan lu tengok sih. Eri ujian ajan tajen sana, video kan lu punya jalan, hobe kan lu kujaya. Eri lu kure kama. Siddhāsaya ammi mashīvene emetan jebhyore hubhakkan akwātlanne hubhakkanne dhivakkan yaupho sura. Kūsaya le dhimo mashīvene le hubhakkan yaupho mashīv. Aleva along aniye miyābhiro along pshachyavu kakhere ye yendega tatanjan sinire piya aniyeriga along miyāre. Hubhakkan hu kūpo chūsāyene ve pyaupanayene mo. Ero di bagaimana selebihnya nama solusi ni le, ujian ajaran tujuan ni berdua le le sendiri. Di tengah ni terlalu masih sedih. Tapi jangan hubah gan kubu, kalau kuya melalui sura nilan disenit, oka sura ye joji ye jenigo berlalu biro caya melalui, eri cepu nilan disenit ha, pura biasa orang mac. Puan lama tisia ni disenit dekup sedih. Hoshie kenungaro di bekam mabe. Nanti agan lu delu tiambiro coba atau ni jana. Di bekam mabe lu langgu syane jana. Belu ni ni mama duit ni. Nasun tempat aje seni cendol. Di bekam ni mah kauzo lu di bekam mabe. Di tanya wakar lo ya lo jangan usaha, adoh dan jaa, bahwa itu mendoalah om, siapa itu kali itu mendoalah om, bahwa terkuma cinta ini ya lo, oya melu mencintaiu, naya melu mencintaiu, daya melu mencintaiu, thora di mana bilu, yang jiu salau deh bahwa. Demi demo si nyengjang soan nebi lekam, nampun yau lo, kumalu jenek si suri ne pian cungya pian apa? Meniaga piogere, agen senya erana san, ya tuare sedih juga si, agen senya erana san ne, atau bilu si. Eri saya suan ane di bekam masih de, alamnya mana agen senyara na bohun di jauh tuan nai. Puramnya saya tercengungat tempat hajian sendiri, tempat begere alara kalama aku cima agen senyara na bohun madu sini. Eri bohun ma tu ya terdah, kaba caw tau ne mahakat caw tau tuah. Jasi le. Era demi demo aja hari mandi ya mah. Dulu kan bapaya susu buat doa nol le. Tu mati naik zaman sih. Toto tu mati senyap ni lah so senam senyap. Ada nyanyian ni buat aku tu ya. Yang doa nol le tu mah. Ti music le ya. Macam ni o music, na music ni macam. Tapi le rosro tu ya lagi dah. Agar tanya sana sah. Eri agatan esaran ale sen sanet sendoelare nama kaya lusu mind body dia tu masih. Eri mind body ha, thora piano ni le ya jipsi biro. Nasun jero yuisha doa ma. Nasun lomba yuisha doa le kama. Tiba kene ma piano biro jauh jalan ma. Pilihan lain dia domian dia, senggol nasi, mie bihun pancak dalam we, jalan mah we.
မိဘုံမြတ်ကြီးကအပေါ်ဘလောက်တက်သွားတော့နောက်ကျရင်မိဘုံမြတ်ကြီးကမြေကြီးကိုပြန်ကြတာပဲအေးဘလောက်ကြာကြီးကောင်းကင်မှာနေနေနောက်ဆုံးဒီပြန်ရောက်လာမှာတနေ့ကြာလို့ရှင်အဲ့ဒီအာလာရကာလမဆိုတဲ့ယသိကြီးဟာဒီလောကကြီးမှာပြန်ပေါ်လာအောင်ပါပဲသို့တော့အတော်နဲ့သူပေါ်မလာဘူးသူရောက်နေတာဒီဘက်ကမ်းမှာဆိုပေမဲ့လို့အန္တရာယ်တွေနဲ့အလွန်လှမ်းဝေးပြီးတော့လူတွေမှာကြုံတွေ့နေရတဲ့ဒုက္ခမျိုးတွေနဲ့အလှမ်းဝေးပြီးအလွန်ငြိမ်းချမ်းတဲ့ဘဝတစ်ခုသူရောက်နေတယ်သို့တော့အဲ့ဒီအလွန်ငြိမ်းချမ်းတဲ့ဘဝဟာထာဝရလားလို့ဆိုမဟုတ်ဘူးအရှိန်ကုန်သွားတာနဲ့တပြိုင်တည်းပြန်ရောက်လာအောင်ပါပဲတော့စိတ်မချရဘူးဒီဘက်ကံသူဟိုဘက်ကံမှမရောက်သေးတာဘူးအဲ့တော့ဟိုဘက်ကံမရောက်သေးသမျှဒုက္ခတွေကိုတနေ့ကျရင်ပြန်ကြုံရအောင်ပါပဲအဲ့တော့ကြောင့်မလို့ဟိုဘက်ကမ်းရောက်ဖို့ဆိုတာအလွန်အရေးကြီးတယ်အဲ့ဒီဟိုဘက်ကမ်းရောက်ဖို့နိလန်းတွေကိုမြတ်စွာဘုရားဟောတာကိုပါရယနာလို့ခေါ်တာပဲပါရဆိုတာတစ်ဖက်ကမ်းအယနာကသွားရောက်စေရန်လမ်းလို့တစ်ဖက်ကမ်းကိုဘယ်လိုလုပ်ပြီးသွားကြမလဲဆိုတဲ့နေရာမှာအဖြေထုတ်ပေးနေတယ်တရားတော်ပဲပေါ့အဲ့တော့ဘုရားမြတ်စွာဟောကြားထားတဲ့အာတိဝိသောပမတုတ်တံမှာမြတ်စွာဘုရားကသုံးထားတဲ့စကားလုံးတွေရှိတယ်။အောရိမန်တီရန်တပ္ပတိဘယံပါရိမန်တီရန်ခေမန်ဆိုတဲ့စကားလုံးတွေ။အောရိမန်တီရန်ဒီဘက်ကန်းကတော့တပ္ပတိဘယံဘီယံအန္တရာယ်ကြီးများတယ်တဲ့။ပါရိမန်တီရန်ဟိုဘက်ကန်းကတော့ခေမန်ငြိမ်းချမ်းနေအဲ့တော့ထာဝရငြိမ်းချမ်းပြီးတော့ထာဝရအနေတွေကလွတ်မြောက်သွားခြင်းလို့ရှင်ဟိုဘက်ကမ်းမဲ့သွားမှာပဲမှန်ပါဗျာအဲ့ဒီဟိုဘက်ကမ်းကိုဘာနဲ့သွားမလို့လို့ဆိုလို့ရှင်ဘုရားမြတ်စွာဟောကြားထားတာမဂ္ဂင်၈ပါးလို့ဆိုတဲ့ဖောင်တော်ကြီးပေါ့မဂ္ဂင်၈ပါးဆိုတဲ့သင်္ဘောတော်ရင်မြန်တော်ကြီးကိုစီးပြီးတော့ဟိုဘက်ကမ်းကိုသွားကြအောင်ရင်မပါဘဲနဲ့သွားလို့မရဘူးဒါကြောင့်မို့လို့ယဉ်စီးပြီးတော့သွားကြရတယ်ယဉ်စီးတယ်ဆိုတာတင်စားပြီးတော့ပြောတာတပ္ပဓာအကျင့်ဝိပဿနာအကျင့်ဆိုတဲ့ဒီအကျင့်တွေကိုကျင့်ကြံကြုတ်ကုတ်အထောက်ပြီးတော့သွားကြရတယ်တနည်းအားဖြင့်ပြောမယ်ဆိုရင်မဂ္ဂင်၈ပါးအကျင့်တရားဆိုတာဘာလို့ဆိုရင်သီလကျင့်စဉ်သမာဓိကျင့်စဉ်ဝိပဿနာကျင့်စဉ်သို့မဟုတ်သီလသမာဓိပညာပေါ့အဲ့ဒီကျင့်စဉ်တစ်ခုကိုကျင့်ကြံကြုတ်ကုတ်အထောက်ပြီးတော့သွားတာဟာအဲ့ဒီယင်ကိုစီးသွားတယ်လို့ဒီလိုဆုံးလို့တာပဲယင်မစီးမဲ့တော့ဟိုဘက်ကိုမရောက်နိုင်ဘူးတဲ့မရောက်ရင်ဒီအန္တရာယ်တွေကမလွတ်မြောက်နိုင်ဘူးလို့ဒီလိုဆုံးလို့တာဒါကြောင့်မလို့ဟိုဘက်ရောက်ရေးဟာအမတန်မှအရေးကြီးတော့ရောက်ရေးအရေးကြီးလို့အရန်ကူးပြန်လို့ရှင်လဲယင်နေဖို့ပဲရှိတယ်ဟိုဘက်ကိုဖြတ်ကျော်နိုင်မှာမဟုတ်ဘူးအမတန်ကြီးမားတဲ့ပင်လယ်ကြီးဆိုတော့ဘာလဲဘုန်းကြီးတို့တွေကပင်လယ်ကြီးဆိုလို့ရှိရင်ရေပြင်ကြီးပဲသွားမြင်နေကြနိဗ္ဗာန်နဲ့အလန်းကွာနေအောင်လုပ်နေတဲ့ရေပြင်ကြီးကဘာကြီးလဲလို့ဆိုလို့ရှိရင်ကာမောကတဲ့ဘဝောကဒိဋ္ဌောကအဝိဇောကအဲ့ဒီရေလှိုင်းကြီးတွေနဲ့ပြည့်နေတဲ့ရေပြင်ကြီးကိုပြောတာနော်ဘုန်းကြီးတို့တွေဟာအဲ့ဒီလှိုင်းတွေထဲမှာရေလှိုင်းကြီးတွေထဲမှာဒါကြီးကိုဖြတ်ကျော်ဖို့ခက်နေကြတယ်။တန်ပေါင်း6000သောလူတွေတရိတ်ဆန်နေပါတွေကိုမပြောနဲ့ဒီကနေ့ခေတ်ဒီဆက်ကြဝလာမှာအခြားဆက်ကြဝလာမှာဒီလူမျိုးတွေရှိကောင်းရှိအောင်ပဲသို့တော့ဒီဆက်ကြဝလာမှာတန်ပေါင်း6000ကျော်ရှိတဲ့လူတွေအဲ့ဒီလူတွေဟာဘယ်ထဲမှမျောပါနေကြသလဲလို့ဆိုလို့ရှိရင်ကာမောဂလို့ဆိုတဲ့ထဲမှမျောပါနေကြကြည့်လေမျက်စိကလှတာပါတာမြင်ပြီးတော့လိုချင်တက်မဲ့ကြလေလိုချင်တက်မဲ့လို့မျက်စိကနေပြီးတော့เนาะချိနေရရိုးနေပြီဆိုလို့ချင်းဒီတဲ့လှတာသွားချိတာအဲကိုနိုင်ငံမှာအာမရလို့ချင်းတခြားနိုင်ငံထွက်ပြီးတော့ site see ဆိုပြီးတော့သွားကြသေးတာပဲဟုတ်ကဲ့လားဘာလို့ထားတော့ဆို site see နဲ့အဲ့ဒါမျက်စိကနေပြီးပြောစရာရှာနေတာအဲ့ဒါဟာဒီရေကြောထဲမှာမျောနေတာလို့ပြောတာ
ဘုရားကမရောက်မရောက်နိုင်ဘူးဘုရားကဘယ်လိုမှမရောက်နိုင်ဘူးတွေ့တာစရာအာယုန်နေချိန်နေတဲ့စရာအာယုန်နေတဲ့မှာမျောပါနေတယ်ရစီကမျောပါနေတယ်နာရပါရကိုပတ်ဝန်းကျင်မရှိဘူးဆိုလို့ရှင်တယ်လီဗီရှင်းလေးဖွင့်ပြီးတော့ရုပ်ရှင်တာကြည့်ပြတာဒါလည်းမျက်စိကနေပြီးတော့နေတဲ့စရာအာယုန်ကိုရှာကြတာပဲဟုတ်ကဲ့လားဟုတ်နားလေနှစ်သက်စရာအာယုံကိုရှာတယ်လေတိတ်တိတ်ဆိတ်ဆိတ်ဆိုရင်လူကမပြောဘူးနဲနဲနဲဒုံဒိန်ဒုံဒိန်ဆိုမှ तू ကရင်ထဲကဖုတ်လိုက်ဖုတ်လိုက်ဖြစ်ပြီးတော့ပြောချင်အဲ့ဒီအတန်လေးကြာလို့ရှင်ဘလောက်များလူတွေကြာတော့ဆိုဒီမျိုးတွေတော့သိပ်မထင်ရှားဘူးတောရွာတွေမှာဆိုလို့ရှင်ဘုံတော်ခေါက်တန်ကြာရင်အိမ်ထဲရှိတဲ့ကလေးတွေအကုန်ထွက်ပြေးပြီးလမ်းမပေါ်ရောက်ကုန်ကြအတန်တကူကြားတာနဲ့တပြိုင်နဲ့ကြည့်ချင်ကြနားထောင်ညင်ကြတာအေးမျိုးကလူတွေကတော့နားထောင်ညင်ရင်ကိုယ့်ဘက်ကိုနာနာဒီကို MP3 တို့ MP4 တို့နှစ်ချက်ကလေးထည့်ပြီးတော့သွားကြတာလေတာအလွယ်တကူရနေတာဆိုဒိန်းတောင်းဒိန်းတောင်းနေလိုက်ရှာစရာတိတ်မလို့အိတ်ထောင်ထဲတည်းရှိတယ်တယ်လီဖုန်းနဲ့တောင်းတာလေးတွေကရှိတယ်နော်နှိမ့်လိုက်တာနဲ့ကိုယ်ကြိုက်တဲ့အတန်လေးတွေထွက်လာကြိုက်တဲ့အတန်လေးတွေထည့်ထားပြီးဒါလေးတွေနားထောင်။မလုပ်ထားလို့လို့မင်းအပြင်းဖြေတာတဲ့။ဟုတ်လား။အဲ့ဒါလေးကြားရင်ပြောလာ။ပြောလာဆိုတာ။အဲ့ဒါတွေ့တာမှုလေးနဲ့ပြောလာတာပဲ။အတန်ကိုဒီလိုရှာပြီးတော့အပြော့ရှာ။ဒါဟာကာမောဂလို့ဆိုတဲ့မှာမျောနေတာ။မကျော်နိုင်ဘူးဒါကိုကျော်ဖို့ခက်တယ်။ဒါကြောင့်မို့လို့MP3 တွေ MP4 တွေအရင်တော့ကတော့ cassette တို့ radio တို့ရောင်းလို့ကိုမလောက်ဘူးရောင်းလို့ကိုမလောက်ဘူးအဲတချို့များဘေးကလူကတော့ဘာသူသူကတစ်ချက်ကလေးနားထဲထည့်ပြီးတော့တယောက်တည်းကိုတငိမ့်ငိမ့်လုံနေတယ်လို့ရှိသေးတယ်ဒီကိုယ်လုံးကိုတုံတုံဆက်ဆက်လုံပြီးတော့ခုံတော့မဲ့ပေါက်တော့မဲ့ပုံမျိုးเนาะရှိတ်ဆွဲနေတယ်လို့ခေါ်ကြတာပေါ့အဲဘုန်းကြီးတို့တခါတော့ကကြုံရတယ်ဂျာမနီသွားတော့ယထားပုံပဲကျမလူမျိုးလူဘွားကြီးသူကသူယထာဘုံမှာထိုင်ရင်ခေါင်းနဲ့ကြက်ကလေးနဲ့နားထဲတတ်ထားပြီးအတကုလုံးကိုနှပ်ပူးနေတယ်လို့ပဲလှုပ်နေတာဘာသာနေတော့မသိဘူးသူကြားနေတဲ့အတန်တွေကအတကုလုံးကိုလှုပ်နေတာအဲ့ဒါလူလောကကြီးကအတန်နဲ့ပျော်မွေ့ပြီးတော့နေကြတာဒါကာမောဂတဲ့မျောနေတယ်လို့ခေါ်တာပဲဟိုဘက်ကမလို့မရောက်ဘူးဒီထဲမှာမျောပန်းနေတာလေမျောပါနေတာအေးအနတ်နဲ့ပတ်သက်လို့လေလူတွေကမျောပါနေကြတာပဲကာမောဂါတွေမှာမျောပါဟုတ်မွေးချိုင်နေမျိုးဆိုဒီရင်မွေးနှံမကောင်းဘူးဆိုရင်နောက်ထပ်ရင်မွေးနှံတစ်မျိုးအမွေးချိုင်မျိုးစုံနဲ့လူတွေရဲ့စိတ်ဟာမျောပါနေတယ်ဟိုဘက်ကန်ကူးဖို့လုံးဝမဖြစ်နိုင်လျှာနဲ့မျောပါပုံကတော့ဒီတဲ့ကြီးကျယ်နော်မြန်မာလူမျိုးတွေမြန်မာအစာနဲ့အားမရနိုင်သေးတဲ့အတွက်ကြောင့် restaurant တွေအမျိုးမျိုးနော် cuisine ဆိုတာတွေအမျိုးမျိုးနဲ့ဘယ်ဟင်းကကောင်းတယ်ဘယ်အချက်ကကောင်းတယ်ဘယ်အသားကင်ကကောင်းတယ်နဲ့ဆိုပြီးတော့သွားပြီးတော့စားကြတောက်ကြမြည်ကြဒါမျောနေတာပဲအဲ့ထက်ကဲစင်းလာကြည့်စားတယ်ဆိုတာလူတွေမှသွားစားကြတယ်ဆိုတာကြိုက်လို့စားတာလားအသက်ရှည်ဖို့စားတာလားအသက်ရှိဖို့ကတော့စားတဲ့နေပေါ့ကြိုက်လို့စားတာကြတော့ခုနမျောတာပဲတေချာနေမျောနေတာအဲ့ဒါကောင်းတဲ့ဟာကိုရွေးပြီးတော့တဲ့တဲ့မတဲ့တဲ့နောင်ခါလာနောင်စီပြီးမှဆေးတောက်မယ်ဆိုစားတာပဲစားတာပဲကြိုက်လို့စားတာလေအဲ့ဒါလည်းပဲကာမောဂလို့ခေါ်တာကာမောဂဆိုတာအဲ့ဒါပြောတာဒီထဲမှာအစာအာဟာရရတ္တတဲ့မှာနေမျောပြီးတော့ရတ္တတဏနဲ့ဒီလိုဖြစ်ပြီးတော့နေတာဒါလည်းမျောပါနေခြင်းတစ်မျိုးပဲဒီလိုင်းလုံးကြီးကိုဖြတ်မကျော်နိုင်ဘူးလူတိုင်းလူတိုင်းအမတမခဲနေရတ္တတဏဆိုတဲ့လိုင်းလုံးကြီးကအမတမကြီးမားတယ်ဖြတ်ကျော်ဖို့အမတမခက်တယ်လူတွေကဒီထဲမှာပဲမျောပါနေကြတယ်ကာမောကဟောနောက်တစ်ခုလိုက်ပြီးတော့ကြည့်လိုက်အောင်လား
ခန္ဓာကိုယ်ရဲ့အထီးတွေ့နဲ့ပတ်သက်တဲ့မျောပါမှုတွေတိတဲ့ပြင်းထန်အပြင်းထန်ဆုံးကဖွတ်တဘာဟာပြင်းထန်ဆုံးပဲပေါ့အဲ့ဒီဖွတ်တဘာကိုယ့်အကူသာစဉ်းစားကြည့်ကြတော့ဖွတ်တဘာအကုန်လုံးပြောလို့မကောင်းတဲ့ဖွတ်တဘာပဲအဲ့ဒီဖွတ်တဘာနဲ့မျောပါပြီးတော့နေကြတာတလောကလုံးပဲပို့ပြီးတော့ကြီးမားတယ်နောက်စိတ်ကူးစိတ်တန်းနဲ့မျောပါနေကြတာတွေလည်းရှိတာအဲ့ဒါတွေအားလုံးကကာမောဂလို့ခေါ်တယ်။ကောင်းရင်အဲ့ဒီအောဂကိုကြော်လိုက်ပြီးမျက်စိကလှတဲ့အစင်းလေးကိုမကြည့်တော့ဘူးကက်ဆက်တွေရေဒီယိုတွေသချင်းတွေလည်းနားမထောင်တော့ဘူးအမွေးအကြိုင်တွေလည်းမလုပ်တော့ဘူးသူကြော်လိုက်တယ်။အရသာတွေလည်းမခံတော့ဘူးဖုတ္တဗ္ဗလည်းပဲထီတွေ့ကိုလည်းမခံစားတော့ဘူးဇန်တရားနဲ့နေမယ်ဆိုတော့ကာမောဂကိုကြော်သွားတယ်လို့ရှိတော့တယ်ဘာကလာပြန်လို့ဆိုဘောဂဆိုတဲ့တွေ့ပြန်ရူပဘုံအရူပဘုံသို့မဟုတ်ဇန်တရားတွေနဲ့ပတ်သက်ပြီးကိုတရားဓမ္မနဲ့ပျော်မွေ့တယ်လို့ဆိုပေမဲ့လို့အဲ့ဒီတရားဓမ္မဘုံမှာတွေ့တာတဲ့ကာမရာဂကာမနန္ဒီဆိုတဲ့ဘုံအမျိုးပြန်လို့ဆက်မျောနေပြန်လာမယ်အဲ့တော့တဏ္ဍမလွတ်သေးသမျှတော့ကာမောဂနဲ့မျောရင်မျောမမျောရင်ဘောဂမှာမျောမှာပဲအေးကောင်းပြီနောက်တစ်ခုမျောဆရာကတော့ဘာလို့ဆိုလို့ရှိရင်အမြင်မှားမှုဆိုတဲ့ဒိဋ္ဌောကနဲ့အမြင်မှားတယ်ဆိုတာလူတွေကတို့ကတော့အမြင်မှန်တယ်လို့ထင်နေတာကိုယ့်ကိုစဉ်းစားကြည့်ငါလို့ထင်နေတာမှားတဲ့အမြင်လားမှန်တဲ့အမြင်လားမှားတဲ့အမြင်ဘယ်သူပဲဖြစ်ဖြစ်ငါဆိုတာရှိနေငါဟာဆိုတာရှိနေတယ်။ငါလုံးချင်တိုင်းဖြစ်တယ်ဆိုတဲ့အတွေးတွေဟာရှိနေတယ်။အဲ့ဒီအတွေးတွေဟာမှားရွံ့တဲ့အတွေးတွေပဲ။ချုံငုံပြောလိုက်လို့ရှင်ဣတံမမအေသောဟမတမိအေသောမိအတ္တဆိုတဲ့ဒီအတွေးတွေထင်မြင်ချက်တွေအထင်မှားအမြင်မှားတွေဟာလူတွေမှာရှိနေတယ်။အဲ့ဒီရှိနေတဲ့အထင်မှားအမြင်မှားတွေကိုဒိဋ္ဌောကလို့ခေါ်တာပဲ။မျောမှာပဲဒီအယူဝါဒဆိုင်လုံးကြီးတွေထဲမှာမျောပါသွားတယ်။နောက်ဆုံးမှာဓာရီယောပါသွားပြီဆိုတော့မှပဲကိုမသိတာတို့ကိုယ့်ရဲ့တဏ္ဍာမဖြစ်တဲ့ယုတ်တရားနန္တရားရဲ့သဘာဝတွေကိုမသိတာတို့စိတ်မှန်တဲ့အကြောင်းတရားတွေကိုမသိတာတို့အမှန်ကိုမသိဘဲနဲ့အမှားကိုသိနေတာတို့လုံးတင်တာကိုမလုံးတင်ဘူးလို့မြင်နေတာတို့မလုံးတင်တာကိုလုံးတင်တယ်လို့မြင်နေတာတို့ဆိုတာတွေကအဝိဇ္ဇောကပဲနောက်ဆုံးမှာအဝိဇ္ဇောကလည်းမှမျောသွားလို့ရှိရင်ဒုက္ခသစ္စာကိုမသိဘူးသမုဒယသစ္စာကိုမသိဘူးနိရောဓသစ္စာကိုမသိဘူးမဂ္ဂသစ္စာကိုမသိဘူးဘာလို့ရမယ်ဆိုတာမသိဘူးဒီမသိတာလေမှန်တရားကိုမသိတာအကြောင်းအကျိုးပဋိစ္စသမုပ္ပါဒ်ကိုမသိတာအတိတ်ကခန္ဓာတွေနဲ့ပတ်သက်ပြီးတော့မသိတာအနာဂတ်ခန္ဓာနဲ့ပတ်သက်ပြီးမသိတာနှမျိုးလုံးကိုမသိတာဒီမသိမှုရှစ်ချက်အဝိဇ္ဇောကပဲအဝိဇ္ဇောကလည်းမှမျောပါပြီးတော့နေကြအောင်ပါပဲအဝိဇ္ဇာမကင်းသေးသမျှလုံးမိလုံးရတယ်လုံးကြမယ်အကောင်းထင်ပြီးလုံးပါပဲမှန်တယ်ထင်ပြီးတော့ပြောပါပဲတရားလိုက်စားနေတဲ့လူတွေတောင်မှကိုယ့်အကူမှန်တယ်ထင်ပြီးရှောက်ပြောနေတယ်အများကြီးပဲလေအဲ့ဒါလို့မှန်တယ်ထင်ပြီးတော့ရှောက်ပြောနေတဲ့အခါမှာအယူဝါဒတွေကစွဲမြဲလာပြီးကိုယ့်ဟာမှအမှန်တရားဟာအမှားဆိုပြီးတော့အဲ့ဒါလို့လေအယူဝါဒတွေနဲ့ဆွဲလန်းမှုတွေအာဒာနဲ့ဂါဟိဆွဲဆွဲမြဲမြဲဆုတ်ကိုင်းတယ်ဒုပတိနေတ္တကီစွန့်လွတ်ဖို့ရခက်တယ်ဆိုတဲ့ဟာတွေမှာမျောနေပြီဆိုရင်ဒါအဝိဇ္ဇောကလည်းမျောသွားတာပဲဒိဋ္ဌောကတို့အဝိဇ္ဇောကတို့လည်းမျောသွားအဲ့ဒါလိုမျောနေတဲ့ပုဂ္ဂိုလ်တွေဟာဒီဩဃကြီးကိုဖြတ်မကျော်နိုင်ဘူးလို့ပြောတာဒီဩဃကြီးကိုဖြတ်မကျော်နိုင်လို့ရှိရင်ဘယ်နည်းနဲ့မှဟောဘကံကိုမရောက်နိုင်ဘူးဟုတ်ပါကဲဆိုတဲ့နိဗ္ဗာန်နဲ့အလန့်ဝင်းနေအောင်ပါပဲအေးဒီလိုဆုံးလို့ဒါအဲ့ဒါနဲ့ပတ်သက်ပြီးဒါကြောင့်မလို့မေးခွန်းတွေကိုမေးချာမြတ်စွာဘုရားကိုမေးတာဟောဒီဩဃတွေကိုဘလို့ဖြတ်ဖို့တော့ခက်တယ်ဖြတ်ဖို့တော့ခက်တယ်ဆိုတော့ပင်လေကြီးကိုဖြတ်ပြီးဟိုဘကန်းသွားဖို့ဆိုတော့သိခဲနေတာပေါ့ဒီနာရန်ကုန်မြစ်ကိုဖြတ်ပြီးဒလဘဲကူဖို့တောင်းမှာပဲလိုင်းလေကြီးနေမခက်ပေဘူးလားမခက်ပါဘူးဗျာတဲ့မလွယ်ဘူးလေ
အဲ့တော့တီးတဲ့ခြေဝန်းနဲ့ညစ်ပင်လေကြီးကိုဖြတ်ဖို့လို့ဆိုတာအိုင်လုံးတွေကြီးဖေးအန်ရဲကြီးတဲ့ပင်လေကြီးကြီးဟာခြေသရက်ခြေနော်ခြေသရက်ခြေအဲ့လိုခြေသရက်ခြေအနေနဲ့ဩဃဆိုရယ်ပင်လေကြီးကိုဖြတ်ကူးဖို့ဖြတ်ကူးပြီးတော့ဟိုဘက်ဆိုရယ်ငိမ့်ချမ်းတဲ့တစ်ဖက်ကမ်းကိုရောက်ဖို့ဆိုတာမတမ်းမခဲနဲ့အဲ့တော့ရောက် ခဲရင်လို့မသွားဘဲနဲ့နေမယ်ဒါကိုမဖြတ်တော့ဘူးဆိုလို့ရှိရင်ဘာတွေနဲ့တွေ့ဦးချင်းနာချင်းသေချင်းဆိုရယ်ဘေးဒုက္ခတွေနဲ့ပဲတဝဲလည်းလည်းရှိနေပါပဲတတ္တာရေခါတတ္တာမေမတ္တတာရေခါမတ္တတာဒီဘက်နေလို့ရှိရင်တော့တတ္တာရေအခါမှရှိဘူးဇံပိညာနေရလို့ဇမဘုံရောက်သွားရင်တော်လေးတတ္တာဘာလို့တတ္တာတတန်းရှိသေးတဲ့အတွက်ကြောင့်တတ္တာလေးမအိုဘူးမနာဘူးလို့ဒီလိုထင်ရအောင်တတ္တာ တော့တော့နောက်ဆုံးကြတော့ဒီထဲမှာပြန်ရောက်လာမယ်။ဒါကြောင့်မို့ဗမာစကားလည်းပြောတယ်မို့လား။ပြန်လှဲ့လာတာကိုကြည့်ပြီးတော့ပြောတာ။ပြမပြေမှာတဝဲဝဲဝက်စကြင်းမှာတရှုပ်ရှုပ်ဆိုတာ။ရသံပင်ကြီးရတော့ကတော့ပြမပြေမှာအိုးပြမကြီးဖြစ်။နောက်ကြတော့အရှိန်ကြီးကုန်းလာပြီးတန်တရားလဲလိုက်တဲ့အခါကျတော့ဝက်စကြင်းထဲမှာစားနေတဲ့ဝက်ကောင်ကြီးဖြစ်နေပြန်။ တန်တရားဆိုအလွန်ကြောက်စရာကောင်းတာအခုပြမဖြစ်ပေမဲ့တော့ကြာဝက်ဘွားရောက်ချင်ရောက်သွားနိုင်တယ်လို့ဒီလိုပြောတာအဲ့ဒီနေရာမှာအထိပ္ပယ်ကိုတော့မလွဲစေရဘူးပြမသေးရင်ဝက်ဖြစ်တယ်လို့တော့ပြမသေးသေးချင်တော့ဝက်ကမဖြစ်နိုင်ဘူးဘာဖြစ်လို့မဖြစ်လဲဆိုသူ့ရဲ့ကုသိုလ်စွမ်းအားဟာအမတန်ကြီးမားအမတန်ကြီးမားသည့်အတွက်ကြောင့်အရှိန်ကအမတန်ကောင်းသည့်အတွက်ကြောင့် ဗြဟ္မဘုံကသေးလာလို့ရှိရင်ကောင်းတဲ့ဘုံတစ်ဘုံတော့သူကချားခံရလိုက်အဲ့ဒီဘုံရောက်တဲ့အခါကျတော့ကုသိုလ်ကောင်းမှုမလုပ်ဘူးမိမိလျော့လျော့ရေရင်ကြောမှာဩဃဆိုတဲ့တန်တရားရေရင်ကြောမှာဆက်ပြီးတော့မျောပြီးအကုသိုလ်တွေလုပ်နေမယ်ဆိုရင်တော့ဝဇ္ဇချင်းရောက်တော့မှာပဲမှန်ပါဗျာဒါလို့ဆိုလိုတာနော်မှန်ပါဗျာအဲ့တော့မလွတ်တာကိုပြောတာပါဗြဟ္မပြေမှာတဝဲဝဇ္ဇချင်းမှာတရှုပ်ရှုပ်ဆ
တော့ကြာလို့ရှင်တန်တရားတွေမှာဝတ်စွာလည်းဖြစ်အောင်ပါပဲဒီလိုဆိုလို့တာเนาะအေးဒါကြောင့်မလို့ရသဗျာနဲ့ဂျုံတွေးတဲ့အခါမှာအရေးကြီးတဲ့မေကုံးတွေကိုသူတို့ကအမတမပညာရှိတဲ့ပုဂ္ဂိုလ်တန်တရားဝတ်ကလွတ်ချင်ကြလို့တောထွက်ပြီးတော့သူတို့ကျင့်နေကြတယ်အဲ့ဒီကျင့်နေတဲ့ပုဂ္ဂိုလ်တွေကအဲ့ဒီခေတ်ကအလွန်များတယ် အဲ့လိုများတယ်ကျင့်တဲ့ပုဂ္ဂိုလ်တွေပိုက်ကိုယ်တိုင်းဟာသူတို့ကတုတ်တိစင်ကြယ်မှုအတွက်ကျင့်ကြတာကိလေသာတွေကစင်ကြယ်ပြီးလို့ယူဆကြတယ်စိတ်စင်ကြယ်မှုအတွက်သူတို့စူးစမ်းနေကြတာသို့တော်သူစူးစမ်းမှုတွေမှန်ကန်မှုမရှိဘူးမှန်ကန်မှုမရှိသေးတဲ့အတွက်ကြောင့်စူးစမ်းပေမဲ့လို့မအောင်မြင်ဘူးတဲ့ဒါဟုတ်တယ်ပေါ့လမ်းစဉ်တစ်ခုမှားနေပြီဆိုရင်ဘယ်အောင်မြင်မလဲ ဆိုပါစို့စီလိုချင်တဲ့ပုဂ္ဂိုလ်စီထွက်နိုင်တဲ့သီးနံတစ်မျိုးမျိုးစုံတဲ့ထဲပြီးတော့သို့မဟုတ်ဆက်ထဲထဲပြီးတော့ကြိတ်မှာပေါ့မှာစီဆိုတာထွက်ပါဘာလို့မဟုတ်ဘဲနဲ့ကြောက်ခဲလို့ကြောက်တုံးလို့သဲလို့ထဲပြီးတော့စီပုတ်ထွက်ပါမလားထွက်ပါဘူးခဏအဲ့လိုအကျင့်မှားနေပြီဆိုရင်သဲကိုစီပုတ်နေတာနဲ့တူတယ်နွားတို့လိုချင်လို့နွားကိုနှုတ်ညှစ်တဲ့အခါ นู่ไม่หญิ่นเพิ่นเนี่ยจูตั้วหญิ่นลุษิญเนาะสิโน่ถั่วบ่ครับครับแท้ผู้อมีตั้วหญิ่นยอถั่วบ่ครับแท้ผู้แล้มมาเนี่ยลุษิญไม่อยากรู้สรุปอธิบดีก็เปล่าเนาะครับชีวะเจ็ดก็တော့มั่นเนี่ยชีวะเจ็ดก็มั่นดิจิ้นเส้นเนี่ยปัดได้เลยเว้ยตรุอยู่เจ็ดเนี่ยมั่นเนี่ยก้าวเนี่ยชีวะเจ็ดเนี่ยโอนันติอิทุกข์ไปก็ลุษิญญะลุษิญเนาะตรุลุษิญญะลุษิญจ้องหูชาจ้ะ တော်တော်လုံနီးလုံဟန်တွေကမမှန်မဟုတ်ဘူးတဲ့အဲ့ဒါလို့မမှန်တာဟာအလကားမမှန်တာမဟုတ်ဘူးမသိကိုမသိနိုင်လို့မမှန်တာမှန်ပါပါအဲ့ဒါနဲ့ပတ်သက်ပြီးဒါကြောင့်မို့လို့ရသော်ပြပွင့်တဲ့အခါမှာအဲ့ဒီလုံနီးလုံဟန်တွေကိုသူတို့မေးချမြန်ညာတယ်ဒီကနေ့နန္ဒဆိုတဲ့ယသိကမေးခွန်းတွေကိုမေးတယ်သူကဗာနဲ့ပတ်သက်ပြီးမေးတော့ဆိုမုဏိဆိုတဲ့စကလုံးနဲ့ပတ်သက်ပြီးမေးတာ သူတို့ခင်မှာမုဏိတွေအများကြီးပဲမုဏိဆိုတာ
အသိပညာရှိတဲ့ထက်မြက်တဲ့ပုဂ္ဂိုလ်သူတော်စင်တွေကိုမုဏိလို့ခေါ်တယ်ခဏိခဲမှာခေါ်ကြတာရှိတယ်လေစာဓုလို့ခေါ်တာရှိတယ်စာဓုဆိုတာအမှန်ပဲလာတာတော့ဆိုတော့တာဓုဆိုတဲ့စကားလုံးကလာတာဓုဆိုတာသူတော်ကောင်းနော်ကောင်းကျိုးချမ်းသာတွေကိုပြည့်စည်တတ်တဲ့အကျင့်ရှိတဲ့သူတော်ကောင်းကိုတာဓုလို့ခေါ်တယ်အဲ့ဒီတာဓုကနေပြီးတော့အိန္ဒိယအနန္တစာဓုပမာခေါ်လိုက်တော့စာဓုဖြစ်သွားစာဓုဆိုတာဗုဒ္ဓိတ်ဖွားကြီးနဲ့လို့ထင်သွားတယ်အဲ့ဒါနောက်ကျเนาะသူတော်ကောင်းကိုပြောတာတကယ်ကစာဓုဆိုတဲ့နာမည်သူတော်ကောင်းကိုပြောတာတာဓုတပုရိတဆိုတဲ့အထိတ်အဲ့တော့အဲ့လိုမြတ်စွာဘုရားလက်ထက်တုန်းကဘာသာတရားကိုခေါင်းဆောင်ပြီးတော့ချစ်တဲ့ကြိုးကိုအထုတ်နေကြတယ်တကယ်သူတော်ကောင်းကြီးတွေရှိတယ်အဲ့ဒီသူတော်ကောင်းကြီးတွေကိုလည်းပဲမုဏိလို့ခေါ်တယ်မုဏိဆိုတာခုခေတ်လူခြုံပြောမယ်ဆိုရင်ယသိယဟန်ပေါ့เนาะစကလုံးတွေအများကြီးရှိတယ်ဣတိလို့လည်းခေါ်တယ်မုဏိလို့လည်းခေါ်တယ်သမဏလို့လည်းခေါ်တယ်ဗြဟ္မဏလို့လည်းခေါ်တယ်ဒီစကလုံးတွေဟာမှန်ကန်တဲ့အတိအပယ်ကိုရောက်ဖို့အမတန်မှအရေးကြီးတယ်ယသောဗျာရဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေကအမှန်တမ်း၄နှစ်တယ်ပေါ့ဗြမဏဆိုတဲ့စကလုံးนี่ဖွင့်ဆိုပုံပြောပြဗြမဏကိုဆိုတဲ့စကလုံးဟာအမှန်တမ်း၄နှစ်တဲ့စကလုံးတစ်ခုဖြစ်တယ်သို့သောဗြဟ္မဏတွေကသူတို့ကဗြမဏဆိုတဲ့စကလုံးကိုဘလို့အဓိပ္ပာယ်ဖွင့်လို့ဆိုရင်သူတို့ဖွင့်တဲ့အဓိပ္ပာယ်ကဗြမှုနောအပစ္စံပြမနောတဲ့ပြမာကြီးရဲ့သားသမီးတွေလို့သူတို့ကယူဆတာဒါသူတို့ဖွင့်ဆိုတဲ့အဓိပ္ပာယ်ပြမနာဆိုတာပြမသားကြီးလေပြမသားဆိုပြီးတော့ခုံယူထားပြီးတော့ဗာရဏသီပြည်ဆိုလို့ရှိရင်အလုံးဟာပြမဓာတ်တွေကြီးပြမာကပေးတာပြမာကပေးမှလူတွေကလည်းဟာပြမာကိုးကွယ်တဲ့လူတွေကလေးစားတာကိုဒါကြောင့်မလို့ဒီဘယင်းနေဆိုလို့ရှိရင်အဲ့ဒီခေတ်ကလူတွေကဟာမြမမင်းကြီးကပေးတာမြမမင်းကြီးရဲ့သားဆိုပြီးတော့အလေးပြုလိုက်ကြတာရှ िख ုလိုက်ရတကယ်တော့လူပါလူပဲပေါ့ပါပါဗျာမြမဓာတဆိုတဲ့ဆက်ကလုံးအဲ့ဒီခေတ်ကဖွဲ့တဲ့ဘွယ်ပဲဘယင်းနေကိုမြမဓာတမြမကပေးတာလို့ဒါကြောင့်မို့လူတွေအားလုံးဟာယူကျိုးပြီးတော့ရှ िख ိုးကြဒီလိုအယူဆကြီးကနှွမ်းမိုးထားတာလေအေးမြမကိုကိုးကွယ်တဲ့လူတွေကိုမြမတတ်တာမြမကနေမင်းတို့ကိုးကွယ်ဖို့ပေးထားတယ်ဆိုတော့အဟုတ်ထင်ပြီးတော့ရှ िख ွေးကြတာပေါ့တကယ်ကတော့မြမကမေးပါဦးသူ့အမေကမွေးတာသူ့အမေကသူ့အဖေနဲ့မွေးတာပဲဟုတ်လားရသော်ဗျာတခါတုန်းကပြောတယ်သူ့အမေသူ့အဖေအဟွာလုံးလုံးမွေးတာကိုမြမကပေးတယ်ဆိုတာဒါပဲနည်းနဲ့မှမဟုတ်နိုင်ဘူးလို့မြတ်စွာဘုရားအဲ့လိုပြောရှိတယ်နော်မှန်ပါပါအဲ့ဒါလို့ဖွင့်ဆိုတာကိုမြတ်စွာဘုရားကလက်မခံဘူးဘယ်လိုတိရွယ်ဖွင့်ဆိုတော့ဆိုဗြမဏဆိုတာဟာတဲ့အဲ့ဒီဗြဟ္မဏီကိုယူရှင်ညွှတ်မယ်ဆိုရင်ဗြမံအနတ္တိတိဗြမဏောဗေဒာချမ်းနေကိုတင်ကြားရွတ်ဖတ်တဲ့ပုဂ္ဂိုလ်လို့ဒီလိုတိပဲရတယ်ဗြမဆိုတာဗြမာကြီးကိုယူညွှတ်တာမဟုတ်ဘူးဗေဒင်ချမ်းနေကိုယူညွှတ်တာဟာတဲ့ဒါမြတ်စွာဘုရားဖွင့်ဆိုတဲ့အဓိပ္ပာယ်နောက်တစ်ခါဗြမဏဆိုတဲ့စကားလုံးကအစင်မြင့်ပုဂ္ဂိုလ်တွေကိုညှင်းညွှန်းပြီးတော့ပြောတဲ့အခါကျတော့ဘာဟိတပပမကောင်းမှုတွေကိုတွန်းလှန်ဖယ်ရှားထားတဲ့ပုဂ္ဂိုလ်မှတကယ်ဗြမဏအစင်လို့ဘာဟိတပပောတိဗြမဏောတဲ့မကောင်းမှုအကုသိုလ်တွေကိုတွန်းလှန်ဖယ်ရှားထားတဲ့ပုဂ္ဂိုလ်ဩမြတ်စွာဘုရားဖွင့်ဆိုတဲ့အခါကျတော့ယန္တာပုဂ္ဂိုလ်နော်တကယ်ယန္တာပုဂ္ဂိုလ်ဆိုတာမကောင်းမှုအကုသိုလ်တွေကိုဖယ်ရှားပစ်ပြီးမှဒါနဆိုတာဖြစ်နိုင်တယ်တမနာဆိုတာကြတော့ဘာလို့ဆိုပါပေတမေတီတီတမတော်မကောင်းတဲ့စိတ်ဓာတ်တွေညဉ့်ညားတဲ့စိတ်ဓာတ်တွေအဲ့ဒီစိတ်ဓာတ်တွေကိုငြိမ်သွားအောင်ဖယ်ရှားဖြစ်နိုင်တဲ့ပုဂ္ဂိုလ်ဟာတမနာမကောင်းတဲ့စိတ်ဓာတ်တွေထားချွတ်တောင်းညံနေတဲ့ပုဂ္ဂိုလ်ဟာတမနာမဖြစ်ဘူးတမနာမဟုတ်ဘူးလူတွေရဲ့ရင်ထဲမှာလောဘတွေဒေါသတွေမောဟတွေကတောင်းချမ်းနေလောင်းနေတယ်နှလုံးသားပူးနေတယ်အမြဲတမ်းအဲ့ဒါလိုနှလုံးသားပူးနေရင်တမနာမဟုတ်ဘူးအဲ့ဒီအပူတွေငြိမ့်နေတဲ့ပုံကမှတမနာလို့
ยะสะเนี่ยอภิสุรมุนิมุนิสรอาจารย์เนี่ยอโจอกองเนี่ยสุขแควชาติเนี่ยในปกปู่มุนิเอไอ้คิดก็တော့บาตาเยอัจฉินโหจิ่นนี่แหละอาชีวกอาชีวกสรว่ามาโลเปลี่ยนတော့ตะกระท้องโหลเปลี่ยนอาชีวะสรเอมตะมะสิ้นๆเยๆอัตถ์มวยดิบาตาเยจิ่นเซนนี่คือ ဘာမပြေမှာလဲအဲ့လိုလုံးတဲ့ပုံကိုယ်တွေရှိတယ်ကိုယ့်ရဲ့မီးလွတ်စားတယ်လို့ဘာအတွက်စားကိုယ့်ရဲ့ငတ်ဖို့ပဲရှိတယ်နော်ကိုယ်လက်ကိုယ့်ရဲ့မီးလွတ်စားတယ်လို့ဘာလို့ဒီလိုအစာအာဟာရနဲ့တန်တရားဟုတ်ကလွတ်တယ်ဆိုမရှိနိုင်ဘူးလေမြတ်စွာဘုရားကိုယ်တိုင်ကိုဟောတာဒါကြေကကိုယ့်ရဲ့မီးလွတ်စားမဲ့အစာကိုယ့်တဏ္ဍာမှာကိုယ့်ရဲ့လောဘမဖြစ်အောင်ဒေါသမဖြစ်အောင်မောဟမ
ว่าตู้มาบุกมาบุกขับเอากูใจถ้ากูลบขึ้นสิบาทกูใจถ้ากูลบขึ้นสิเอ็งตั้งแต่ลูกสาวเลยสุรินียามาเลยชีวิตจะมันกำมือรุนแรงเอ็งทริชันเองกูตั้งนานเลยตู้ดูขารีตั้งนานลูกตู้ดาวหามสาวเราชาวเน่ก้อนเน่ที่ก้อนเน่เอริชีวิตจะมาดังก้อนมิดานเน่กรุณาเน่ชาวเอ็งตั้งแต่ลูกสาวลูกได้มาอยู่เด็กเจนดูดิลูกเอาไม่ยินเอาทำมาตัวพี่แล้วที่ลูกเราสู้คุกเข่าสู้เราสิตั้งแต่ลูกสาวไปไม่ลูกอันล้วนพี่พาลูกเลยสู้อาตาจูสุราลีเนสานาลีตัวอาตาจูสู้เรียตัวอาตาสาจีอาตาเนี่ยโชคดีท่าเลยสู้เรื่องว่าอากูตัวนั้นคุ้มเสียเนาะอากูตัวนั้นมีโอยานเลยสาเหตุเนี่ยอาตาสีเด็กเนาะพี่รู้จะได้สั่งยังที่อาตาลูยืมไปพี่รู้สานี่เลยมหัศจรรย์เนี่ยตัวอาตาโมเป็นเนี่ยอาตาลูที่ยืมพี่รู้สานี่เลยสุดแรกอะมาอยู่ยังนี่นะโอ้สิ่งการลุล่ามามหัศจรรย์เนี่ยเอ๋มงคลเนี่ยลุทารีว่ากองลุงโจยีดีเจ้ากองลุงโจยีดีผสมลุงยีดีเนาะเอร่าเรื่องการเรื่องตัดตลอดสมิโรอ่อนใจเล่านี่นะรอถ้าเราติดดอกหัวหลามเนาะอดีตการว่าเรื่องสานเนี่ยประเด็นอะไรเช่นยาสับยาหัวหาเชียร์ลิเป้สานสานเรื่องสุนาร์เนี่ยพิบูสานเราไม่พิเศษอย่างอื่นขณะกูตั้งเดโมสานเราไม่พิเศษมิวดูบูสานเราไม่พิเศษเมื่อลาวูป้าบูสานเราไม่พิเศษอย่างอื่นพิเศษอย่างมาบาลเลยเช่นขณะกูยีดีจังบีโรแล้วลงไหนกูสาย้อนกลับมาพี่เอาแต่สิทีทั้งหมดสายไหมที่รู้สูงละเอริลูสาลูเชนรัตตันนาสุราเพชานะเอ้คนนั้นกันลูที่มงลงนี้กูจะกองยนต์ยี่สิบเยอะสาหัสจ้าโรเอร่าจ้าโรที่อ่ะที่ตันนากะปูรองจีละดิอาศัยมาสาเรค่ะอดูปูวานเออน่าสุดอ่ะผู้ดูดีพี่นี่มาไม่บ่ราดาดันน่าพี่นี่มาสิ่งงาหัวลูกจ้าหนึ่งเงี้ยเงี้ยจ้าวเรศีเด็ดเงี้ยเจนี่เอาทำเป็นซะเฮียมาบ่าวเฮียมาบ่าวเดียวเดลเปียวปีกว่าสิกูเนี่ยสามเองทำเป็นเดลหัวกองสาไลเจ้ากองเจ้าจอกว่าหัวกองทำเป็นหัวเจ้าจอกมันเนี่ยสาน้าเด็กข้าสาเบี้ยจ่อกว่าน้าเด็กข้าจะรับส่งจ่อกว่าเนี่ยสมิโรกองบีสุราลิวตุสกู้บีโรทำไมหูมีโอชาเนี่ยสกู้ยังน่าเลยนะข้าได้กองเนี่ยลิตัวสิ่งที่มันจินน้ำมือยาวอะไรหลุดยาวไปเปลี่ยวไปหัวกองอ่ะตุกเล่จ่ารอเปลี่ยวไปยังมาเปลี่ยนเนี่ยตัวสาลูบีตอนแกงาเล่ยาวไปไม่เปลี่ยวสอเปลี่ยวเลยหัวกองวัดกองลุงจ่อยกว่าซาบีนักการเมืองจ้ะนี่ของเปียวเลยกว่าว่ากองลุงโยปีพาร้องกว่าซึ่งกูก็เมนดีว่ากองลุงโยยี่เป็นปียองซาบ่าองกว่าตู้ดูมาซึ่งกูเนี่ยเลยดูลูกจ้าเราเองซึ่งกูเนี่ยลูกจ้าทำไมให้มาชี้เลยค่ะไอ้ดินีสันตัดจีบอ่ะไอ้ตอนนั้นลูกซาบีเนาะไอ้ลูกดูดิลูกลูกเสียเนาะทำอยู่เนี่ยอันล้วนมีเพี้ยนนี่เอง
တဏှာပယ်နိုင်မှာမဟုတ်ဘူးတဏှာမပယ်နိုင်ဘူးဆိုရင်အကုသိုလ်ကဖြစ်နေတာပဲအကုသိုလ်ဆိုတာကိုယ်တဏှာမှာဖြစ်တဲ့လောဘတို့ဒေါသတို့မောဟတို့ခေါ်တာအဲ့ဒီအကုသိုလ်ကငဲချတဲ့အကုသိုလ်ရှိတယ်အပယ်ချတဲ့အကုသိုလ်ရှိတယ်အပယ်မကြအပယ်ကြတော့မပြင်းထန်တဲ့အကုသိုလ်ရှိတယ်ပေါ့ဒီတချို့ကငရဲကြည့်လားငရဲမကြည့်ဘူးလားနဲ့မေးရကြသေးတယ်အကုသိုလ်မှန်သမျှအပေကိုရောက်စေတယ်သို့တော့ရောက်စေနိုင်တဲ့အင်အားရှိမှရောက်စေတယ်ပေါ့မှန်ပါဗျာဒါကြောင့်မလို့အကုသိုလ်ကိုအပါယခမဏီယလို့အပါယနခမဏီယလို့ဒီလိုခွဲသေးတာအပေပို့တော့အောင်ပြင်းထန်ရင်တော့အပေရောက်မှာပေါ့မှန်ပါဗျာသို့တော့အကုသိုလ်မှန်သမျှတာဝိဆဒုက္ခဝိပါကပြည့်စုံပြီးတော့မကောင်းတဲ့အကျိုးပေးတယ်ဆိုတာသိကြပေါ့မှန်ဧကောင်းမီအဲ့ဒီမုဏိဆိုတဲ့ပုဂ္ဂိုလ်ကြီးဟာရသော်ပြန်လက်ထက်တော်ခါလာတော့အာဇီဝကပင်ပင်ပန်းပန်းအစာကိုတကယ်ကြံကြံထန်းထန်းစားပြီးတော့ပင်ပင်ပန်းပန်းကျင့်တဲ့ပုဂ္ဂိုလ်အဝမောအဖူအဝမောအဖူတခါတည်းအဝတ်ဆိုတဲ့ပိုင်ဆိုင်မှုကိုသူမလိုလားဘူးအကုသိုလ်စိတ်ကိုဖြတ်တယ်ဆိုပြီးတော့အဝမောဖယ်နေတယ်အစာကိုလည်းပဲလက်ထဲမှာပဲထည့်စားတယ်ခွက်တွေပါနေနဲ့မလုပ်ဘူးအဲ့ဒါလို့ပင်ပန်းဆင်းရဲစွာအကျင့်ကျင့်နေတဲ့ပုဂ္ဂိုလ်တွေကိုမုဏိလို့ခေါ်ရမှာလားအဲ့တော့လောကမှာမုဏိနဲ့ပြောတဲ့စကားလုံးတွေကအလုံးကိုခြုံပြီးတော့အာဇီဝကတွေတို့တို့မှာကိလေသာဆိုတဲ့အနောက်ဘက်မရှိဘူးလို့ကြေညာတဲ့နိခန္ဓတွေတို့အဝုံမောတဲ့အစိလကတွေတို့စัญจิตထုံးတဲ့ယသိတွေတို့လူလောကခွာချောင်ပြီးတော့သူတော်စင်ဘဝမှာเนาะအိမ်တောင်သားမွေးမပြုတ်ပဲနဲ့လှက်ပတ်ပြီးတရားထုတ်နေတဲ့ပုဂ္ဂိုလ်ကြီးအားလုံးကိုမုဏိလို့ခေါ်နိုင်လားဆိုတဲ့မိဂုံးကိုသူမေးတာအဲ့ဒီမှာဟုတ်ပါပါအဲ့တော့နန္ဒရည်တိကမေးတဲ့မိဂုံးကတန်တိလောကီမုဏယောဇနာဝဒန္တိတယိတံကထံတုလောကမှာတဲ့ဒီမုဏိလို့ခေါ်ခံတဲ့ပုဂ္ဂိုလ်ကြီးအများကြီးရှိပါတယ်တဲ့လူတွေကလည်းသူတို့ကိုမုဏိလို့ပြောကြတယ်။အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဘယ်လိုလဲတဲ့မြတ်စွာဘုရားကသူကမေးတာ။ညာနုမပန္နံမုဏိနောဝဒံတိဥဒဟုဝေဇီဝိတုပပန္နံ။အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကိုမှမုဏိလို့ခေါ်ရမှာလား။သို့မဟုတ်ပင်ပင်ပန်းပန်းဆင်းဆင်းရဲရဲတတ်တတ်လို့စားမယ်၊ပြီးလို့စားမယ်နော်။ဝါဒီယာမစားဘူးဆိုပြီးတော့အစာကိုချိုးချံတဲ့ပုံကုန်မျိုးကိုပဲမုဏိခေါ်အောင်မလားလို့သူကမေးတာအဲ့ဒါလို့မေးတော့မြတ်စွာဘုရားကဖြေတယ်လောကမှာတဲ့မုဏိဆိုတာဟာတဲ့နဒိဋ္ဌိယအမြင်တစ်ခုရှိုံနဲ့လည်းမုဏိလို့မပြောရဘူးတဲ့ပြောလို့မရဘူးတဲ့နတုတိယကောင်းတဲ့အကြာဘောဓုတ္တရှိုံနဲ့လည်းမုဏိလို့မပြောရဘူး။နညာနေနသမဘတ်တွေကိုအောင်မြင်ပြီးတော့ဇန်နေရတဲ့အဘိညာဉ်ရတဲ့သမဘတ်နဲ့ပတ်သက်တဲ့တမထချင်းစင်ကိုအောင်မြင်လို့အဘိညာဉ်ဉာဏ်ကြီးတွေရတယ်။အဲ့ဒါလောက်လေးနဲ့လည်းမုဏိလို့မပြောနိုင်ဘူးတဲ့။တကယ်ပညာရှိတွေကအဲ့ဒါလောက်လေးအခြေအနေမျိုးကိုမုဏိလို့မခေါ်ဘူးတဲ့။မုဏိလို့ခေါ်နိုင်တဲ့ပုဂ္ဂိုလ်ကဘာလဲလဲဆိုတော့ဝိတေနိကတဝါအန္ဒီကနိရတာစရန္တိယေတေမုဏယောတိပြုမိယသောဘုရားကသူကမုဏိလို့ခေါ်တဲ့ပုဂ္ဂိုလ်ဟာတဲ့ရာဂရောဒမောဟစတဲ့ကိလေသာမန်စစ်တွေကိုဖယ်ရှားပြီးတော့ရာဂရောဒမောဟတွေကင်းပြီးနောက်ဆုံးအတွေ့အကြုံလုံးဝပြတ်နေတဲ့ပုဂ္ဂိုလ်ဆိုလိုတာကကိလေသာအတော်ကင်းစင်တဲ့ယဟနာပုဂ္ဂိုလ်မှာမုဏိလို့ခေါ်မယ်ဒါအမြင့်ဆုံးမုဏိကိုပြောလိုက်တာဟုတ်ကဲ့လားမှန်ပါပါအဲ့ဒီပုဂ္ဂိုလ်ကဘာလို့ဆိုလောကမှာမုဏိသူကလည်းမုဏိငါလည်းမုဏိနဲ့အဲ့ဒီခေတ်ကမုဏိခေတ်စားတာဟုတ်မှန်ပါပါအဲ့တော့သူလည်းမုဏိငါလည်းမုဏိနဲ့ဆိုမုဏိတွေများနေတာတကယ်သူတို့ကိုမုဏိလို့ခေါ်နိုင်လားလို့ဆိုတော့မြတ်စွာဘုရားဝိသေနိကတဝါရဲ့ကိလေသာမန်စစ်တီတွေကိုဖယ်ရှားပြီးအောင်မြင်ထားတဲ့ပုဂ္ဂိုလ်မှာမုဏိလို့ခေါ်နိုင်ပါတယ်အဲ့ဒီနေရာမှာကိလေသာမန်စစ်တီဆိုတာဘုန်းကြီးတို့တွေတရားဓမ္မကျင့်သုံးပြီဆိုလို့ရှိရင်အဲ့ဒီအခက်အခဲတွေကဟိုတိုက်ပွဲဝင်ရတဲ့အနေအထားမျိုးရောက်တဲ့အတွက်ကြောင့်စစ်လို့တုံထားတဲ့စကားပေါ့နော်တိုက်ပွဲတွေအဆင်ဆင်နဲ့သွားရ
တရားတော်မှာကျင့်တော့မယ်ဆိုတဲ့ပုဂ္ဂိုလ်ဟာပထမဆုံးဘာနဲ့တိုက်ရမလဲလို့ဆိုလို့ရှိရင်ခုနကတည်းကလူချင်းစရာအာယုန်တွေကိုလူချင်းနေတဲ့တဏှာကိုအရင်ပယ်ရတော့မှာပဲသူဆင်းရဲ pleasure လို့ခေါ်တယ်အဲ့ဒီလူချင်းစရာအာယုန်တွေကိုလူချင်းနေတဲ့ကိလေသာကာမတွေဒါတွေကပထမဆုံးကြုံတွေ့ရမယ်အခက်အခဲကြီးတွေပဲပေါ့ကာမရင်ကိုဖယ်ရှားနိုင်ရမယ်တဲ့အဲ့ဒါကတစ်ခုကြော်လိုက်ရမယ်အရာတစ်ခုတဲ့နောက်တစ်ခုကြတော့အဲ့ဒါလိုကြော်လွှားတဲ့အခါဘာဖြစ်တုံးဒါတွေကိုဖြတ်ကြော်လိုက်ပြီးလူလောကလူဝဆွန့်ပယ်လိုက်ပြီးကာမဂုဏ်အာယုန်တွေနဲ့ဝေးအောင်နေတဲ့เนาะဒီမျက်စိကကြည့်ပြီးတော့ပြောစရာမရှာတော့ဘူးနားကနားထောင်ပြီးပြောစရာမရှာတော့ဘူးပေါ့ဘာနဲ့ရရတင့်တယ်ရောင်ရဲပြီးစားတော့နေတယ်အလုံးကိုဆွန့်လွတ်လိုက်ပြီးဆိုတဲ့အချိန်မှာဘာဖြစ်လာလဲတရားဓမ္မချက်နေအဲ့လိုတရားဓမ္မချက်နေအခါမှာကောင်းတဲ့အကျင့်တရားတော်မှာပြင်းစိတ်ကလေးဝင်လာအဲ့ဒါဒုတိယအခက်ခဲပဲတမန်အဖင်ပြောမယ်ဆိုလို့ရှိရင်လူဘဝထွက်ပြီးတော့ဘုန်းကြီးဝတ်တယ်မသီလရှင်ဝတ်တယ်အပြည့်ဘုန်းကြီးဘုရားမပြောဘူးပြင်းတယ်เนาะမသီလရှင်ဘုရားမပြောဘူးပြင်းလာတယ်အဲ့ဒါဒုတိယအခက်အခဲတစ်ခုပဲဟုတ်တယ်လေအဲ့တော့တချို့ကြတော့ဝုတ်ကုံမိုးတော့ပြင်းစရာလည်းမရှိတော့ဘူးသူတို့ဝုတ်မမိုးတာလေပထမတည်းမှာရှုံးနေပြီသူပထမအခက်အခဲထဲမှာပဲမြုပ်နေပြီဆိုတော့ဒုတိယအခက်အခဲသူတို့မတွေ့တော့ပြင်းစရာဆိုတာမတွေ့တော့အဲဝေါ်လာပြီဆိုတဲ့ပုဂ္ဂိုလ်တွေကြတော့ဒုတိယအခက်ခဲကတော့အဲ့ဒါအရတိမပြောမွေးခြင်းပဲ။အော်လူဘဝမှာနေပြီးတော့ဆယ်စခန်းသွားဝင်တယ်တရားသွားဝင်တယ်။အိမ်မှာလို့ကိုစားကြနေမစားရ။နော်ဆယ်စခန်းဝင်ထိုင်ရတယ်တရားလေ။24နာရီမှာ4နာရီပဲအိပ်ရတယ်။စီမင်းစည်းကမ်းတွေဖတ်ပြီးအခါတည်းမျက်လုံးကြီးမိတ်ပြီးခြေတော်ကလေးမလှမ်းခြင်းလှမ်းခြင်းလှမ်းပြီးတော့မှတ်နေရတယ်ဆိုဂျာပြင်းလာအဲ့ဒါလဲအရတိပဲအခက်ခဲတစ်ခုကြုံလာဒါတည်းမကဘူးဥပုပ်ကစောင့်တရားတယ်ဆိုတော့ဘာဖြစ်တုံးစားလာအဲ့ဒီစားတာမနေနိုင်ဘူးဘိုက်စားတယ်နော်တရားကြောင်သွားပြီးတော့ဘိုက်စားအဲ့ဒါတတိယအခက်ခဲပဲအိမ်မှာနေတော့ကြောင်ရင်ဖွင့်ရေခဲတက်တာဖွင့်တဆုတ်ဆုတ်စားကိုရောက်တဲ့အခါကျတော့စားကြလို့လည်းစားကြရမရှိ။ကြောင်အိမ်ကလည်းကုန်းနာမရှိ၊ရေကတက်တာလည်းမရှိ။နော်စားကြတော့စားကြလည်းမရှိဆိုတော့စားလောင်မသိမ့်မှုထံကိုခံနေရတာ။အဲ့ဒါကတတိယအခက်ခဲကြီးတစ်ခုကိုကြော်လွားနေရတာတဲ့။နောက်စတုထကျတော့ဘာဖြစ်လာလို့လို့ဆိုစတုထီတဏှာဝုပ္စတိ။လေးခုမြောက်အခက်ခဲကတော့ဘာလို့ဆိုတောင်းတတန်တာဗာတန်တာလာတော့ကျက်သားကြော်လေးစားကြင်လိုက်တာဘဲခင်လေးစားကြင်လိုက်တာเนาะပစုံလုံးကြော်လေးစားကြင်လိုက်တာဆိုရယ်တောင်းတပုံလေးတွေကရိတ်တာအထုံရင်ကနေပြီးတော့အဲ့ရမျိုးတွေညှော်လင့်လာအိမ်လှမ်းမာရကောင်းလားဖုံးဆက်ရကောင်းလားเนี่ยဖြစ်လာအဲ့ဒီဟာလည်းသရုပ်ထအခက်ခဲတစ်ခုပဲစားလာတော့လူကစားကြင်လာတယ်ဟုတ်နောက်တစ်ခါပင်စမအခက်ခဲအဲ့ဒါကိုကြော်လွားနိုင်ပါပြီဆိုတဲ့အခါမှာပင်စမအခက်ခဲတိုက်ပွဲဝင်ရတာဘာနဲ့တော့ဆိုလို့ရှိရင်ငိုက်တာတရားထုတ်ပြီဆိုရင်ငိုက်ပြီထိုင်လိုက်ကြတဲ့အဲ့ဒါအိတ်ချန်လာတာချက်ထိနာမိတ်ရနဲ့တိုက်ပွဲဝင်ရအဲ့ဒါပင်စမမြောက်အခက်ခဲပဲတိုက်ပွဲဝင်လို့လွန်လာပြီဆိုတဲ့အခါကျတော့တမာတိလေးအတော်သင့်ရလာလို့ရှိရင်ဘာဖြစ်တယောက်တည်းနေရမှာနဲ့ကြောက်လာကမ္ဘာကြောင်နဲ့တယောက်တည်းမနေဘူးအဖော်လေးနဲ့မှဖော်လေးနဲ့သူတယောက်တည်းဆိုတွေးကြောက်တချို့လဲတွေးကြောက်ရနေပြီးတော့တွေးလန့်သွားတာလည်းရှိတယ်နော်တွေးလန့်သွားတာလည်းရှိတယ်အဲ့ဒီကြောက်တာဆတ်ထားမြောက်အခက်ခဲတစ်ခုပဲအဲ့တော့တရားတော်နဲ့မှအောင်မြင်တော့ဘာဖြစ်လာတော့ဆိုငါလုံးတာဟုတ်မှာဟုတ်ပါ့မလားတရားတို့တရားမြတ်ရတယ်ဆိုတာဟုတ်ပါ့ဒီနည်းနဲ့ရောနိဗ္ဗာန်ဆိုတာရောရောက်နိုင်ပါမလားဆိုတော့ဒုလောဆုံးတော့အတွေးတွေဝင်လာတာအ
အဲ့ဒါ6 9ခုမြောက်အခက်အခဲတစ်ခုပဲအဲ့ဒါလည်းဝင်လာတတ်တယ်အေးအဲ့ဒါလို့ကြော်လွှတ်တော့ပြီတဲ့ခါတမာရီလေးကလည်းတော်တော်ကောင်းလာတမာရီလေးကတော်တော်ကောင်းလာညံလေးတွေတက်လာတဲ့ခါကျတော့ဘာလို့ဆိုရင် तू ကမက်ခငါကြိုးစားလို့ရလာတယ်နော်ဘယ်သူမှ give size ဆရာမလို့ငါ့ဘာကြိုးစားလို့ရတာဟာကျေးဇူးတရားတွေကိုတိတ်ပြီးတော့မသိရဲ့ဘာဖြစ်လာထမ္ပမသိလာတရားတို့တရားများတည်ရလာနည်းနည်းလေးမန်ကလေးကတက်လာထမ္ပဆိုစိတ်ဓာတ်လေးတွေကနည်းနည်းမာကျော်လာတယ်ပေါ့ငါတရားတို့တရားများရလာပြီငါတို့လူရှိအောင်လားလို့ဆိုပြီးတော့ဖြစ်လာတဲ့စိတ်တွေအတွေးတွေအဲ့ဒါလိုဝင်လာတတ်တယ်တဲ့အဲ့ဒီလိုဝင်လာတဲ့အခါဒါရှစ်ခုမြောက်အခက်ခဲတစ်ခုအဲ့ဒီလိုအတွေးတွေကြော်လွှားသွားပြီတဲ့နောက်ပိုင်းမှာတရားဓမ္မကျင့်ကြံဂျိုးကုတ်လို့လူဆိုရင်လည်းဩရိတ်တံမှာတရားတွေကျင့်ပြီးတော့အသိဉာဏ်တွေရင့်ကျက်လာတယ်။ပတ်ဝန်းကျင်ပုဂ္ဂိုလ်တွေကချီးမွမ်းလာကြတယ်တော်တယ်တော်တယ်။ရိတ်တံကိုဘယ်နှခါဝင်ပြီးပြီတရားတွေဘယ်နှခါထုတ်တယ်တရားတွေလည်းသိသိတာပဲနဲ့ဆရာကြီးဆရာကြီးနဲ့ဖြစ်လာပြီဆိုတဲ့အခါမှာသူကမမနာတွေတက်လာမမနာတွေတက်လာပြီဘာတွေလုပ်လို့ဆိုလို့ရှိရင်အတုကန္တနာကိုယ့်ကိုမြောက်ပင်နဲ့ပရဝမနာသူများတွေကိုရှုတ်ချလာတယ်ဆိုတာမျိုးတွေဖြစ်လာတယ်တဲ့အဲ့ဒါတွေကိုပြောတာမန်စစ်တပ်ဆိုတာတခြားတွေကိုပြောတာမဟုတ်ဘူးအဲ့ဒီအခက်ခဲတွေကိုကြော်လွားနိုင်ရမယ်တဲ့အဲ့ဒါတွေမကြော်လွားနိုင်တဲ့ပုဂ္ဂိုလ်ဟာဒီထဲမှာပဲမြုပ်သွားပြီးတော့နောက်ဆုံးမှာမုဏိလို့ခေါ်စရာအကြောင်းပါမှမရှိဘူးအဲ့ဒါကိုရသော်ဘုရားကနန္ဒယတိကိုခေါ်လိုက်တာနန္ဒယတိကိုခေါ်လိုက်တဲ့အခါမှာဒီဟာကိုအာယုပြုပြီးတော့ရည်ညွှန်းပြီးတော့ဝိသေနိတဝဝိသေနိကတဝအနိခာနေရတာအဲ့ဒီစတတ်တွေကိုအလုံးဖယ်ရှားနိုင်ယန္တူတွေကိုယ်တဏ္ဍမှာအခက်ခဲတွေဒါတွေကိုအလုံးကြော်လွှားဖယ်ရှားပြီးတော့ရာဂဆိုတာတွေကင်းသွားတယ်ဒေါသဆိုတာတွေကင်းသွားတယ်တတမှုတွေကင်းသွားတယ်အဲ့ဒါလို့ခင်းအောင်ကျင့်လို့ကင်းသွားတဲ့ပုဂ္ဂိုလ်မျိုးမှာမုဏိလို့ခေါ်ရပါတယ်လို့တမန်ဉာဏ်ကြီးရှိတဲ့ပုဂ္ဂိုလ်လည်းမုဏိလို့မခေါ်ရဘူးပင်ပင်ပန်းပန်းခက်ခက်ခဲခဲအဝတ်တောင်မဟုတ်ဘူးနော်ဒီလိုစားပြီးတော့ကျင့်တဲ့ပုဂ္ဂိုလ်တွေကိုလည်းမုဏိလို့မခေါ်သင့်ဘူးတဲ့တကယ်ကိုကိလေသာအတော်တွေကင်းပြီးတော့ခဏအခက်ခဲတွေကျော်လွှားသွားတဲ့ပုဂ္ဂိုလ်မျိုးမှာမုဏိလို့ခေါ်ပါဒီဖြေကိုဖြေလိုက်တာအဲ့တော့သူကထပ်ပြီးတော့မေးတယ်အဲ့ဒီမှာအဲ့တဲ့တမနာဗျမနာဆိုတဲ့အမိခံတဲ့ပုဂ္ဂိုလ်တွေဟာသူတို့အမြင်နဲ့အကြားနဲ့လဲတန်တရာဝကလွတ်နိုင်တယ်စင်ကြယ်နိုင်တယ်လို့ဟောကြတယ်အလေးထားတစ်ခုဆွဲဆွဲမြဲမြဲစောင့်တည်တဲ့အကျင့်တစ်ခုနဲ့လဲပဲတန်တရာဝကလွတ်နိုင်တဲ့စင်ကြယ်နိုင်တယ်လို့ပြောကြတယ်။နီးရမြို့မြို့နဲ့တန်တရာဝကလွတ်တယ်စင်ကြယ်တယ်လို့ပြောကြတယ်။မြတ်စွာဘုရားအလောင်းကိုယ်တိုင်ကိုဓာမျိုးတွေကိုချင့်ခဲ့ပူတယ်။အာဟာရဏတုတ်တိအစာကိုချိုးချိုးချံချံကျင့်ခြင်းဖြင့်ကိလေသာတွေကစင်ကြယ်နိုင်တယ်လို့အယူဆရှိတဲ့ပုဂ္ဂိုလ်ရဲ့လမ်းစဉ်အတိုင်းကျင့်။အဲ့လိုတချို့ကြတော့တန်တရာထဲမှာအမျိုးစုံဖြစ်ပြီးသွားလို့ရှင်စင်ကြယ်နိုင်တယ်လို့ယူဆတဲ့ပုံကိုယ်တွေကြတော့တန်တာရတုတ်တိလို့ခေါ်တယ်။အာဟာရကိုချိုးချိုးချံချံစားပြီးတော့မှတန်စင်ကြယ်တဲ့ပုံကိုယ်မျိုးအာဟာရတုတ်တိလို့ယုံကြည်တယ်လို့။အဲ့ဒီလိုယုံကြည်မှုတွေအမျိုးစုံအဲ့ဒီယုံကြည်မှုအမျိုးစုံကြီးနဲ့ဒီစင်ကြယ်မှုကိုပြောကြတယ်ဟောကြတယ်တဲ့။အဲ့ဒီလိုစင်ကြယ်မှုတွေအတိုင်းကြစ်ကြံကြိုးကုတ်အာထုတ်နေတဲ့ပုံကိုယ်တွေဆိုပါဆိုအစာလဲချိုးချမ်းချမ်းစားတယ်အဝတ်ကိုလည်းချိုးချမ်းချမ်းနေတယ်ပင်ပန်းကြီးစွာပင်ပန်းဆင်းရဲပြီးတော့ဒီလိုကြင့်နေတဲ့ပုံကိုယ်တွေဟာတဲ့ဇာတိဇရာဓာတ်တွေကိုသူတို့ဟာလွန်မြောက်နိုင်ပါသလားတဲ့ဒုတိယမေးခွန်းကအဲ့ဒါလိုမေးတာအဲ့ဒီအကြောင်းကိုတပည့်တော်ကဖြေပါတဲ့အဲ့ဒီလိုကြင့်နေတဲ့ပုံကိုယ်တွေဟာသတိစရာမရဏဆိုရင်ဒီအခက်ခဲတွေကိုလွန်မြောက်နိုင်ပါသလားဆိုတော့မြတ်စွာဘုရားကဖြေတယ်သူတို့ဘယ်လိုပဲကြင့်ကြင်တဲ့သတိစရာမလွန်လောက်မြောက်နိုင်ဘူးတဲ့
အဲ့ဒီအချက်အနေနဲ့ကတော့လုံးဝမလုံးမြောက်နိုင်ဘူးဒုက္ခရစရိယာချက်နေအစာဟုခေါင်းခေါင်းပါးပါးချက်နေနော်ဘာဟုခေါင်းခေါင်းပါးပါးချက်နေဆိုရင်အဲ့ဒီအချက်အနေနဲ့တော့ဒါတွေဟာဇာတိဇရမရဏကိုမလုံးမြောက်နိုင်ဘူးတဲ့ဒါဖြင့်မလုံးမြောက်နိုင်လို့ရှိရင်ဗျာတဲ့ဘယ်ပုဂ္ဂိုလ်ဟာဇာတိဇရမရဏကိုလုံးမြောက်နိုင်ပါသလဲဘယ်လိုပုဂ္ဂိုလ်မျိုးကမှလုံးမြောက်နိုင်ပါသလဲအဲ့ဒီမှာမြတ်စွာဘုရားဖြေတာတော့ငါဟာတမနာပြမနာအလုံးကိုဇာတိဇရမရဏရဲ့လွန်မှုမှုခံရတယ်လို့တော့မဟုတ်ဘူးအဲ့တော့လောကမှာအယူအဆတွေစင်ကြနိုင်နေဆိုတဲ့မာရွဲ့နဲ့အတွေးတွေအဲ့ဒါတွေအလုံးကိုဖယ်ရှားအခုခေတ်မှာချက်နေကြတဲ့ဒုက္ခရယစရိယာဆိုတဲ့အချက်တွေအလုံးကိုဖယ်ရှားဖယ်ရှားပြီးတော့ဘာလုပ်ရမလဲဆိုလို့ရှိရင်တဏှာကိုပိုင်ပိုင်နိုင်နိုင်သိအောင်လုပ်ရမယ်တဲ့တဏှာယပရိညာယအနာတဝတိတေဝေနရဩကတိဏတိပြုမိဩကလို့ဆိုတဲ့ဒီအခက်ခဲဇာတိဇရာญาတိမရဏဩကကိုဖြတ်ကျော်ပြီးတော့ဇာတိဇရာญาတိမရဏကနေလွန်မြောက်နိုင်တယ်ဆိုတဲ့ပုဂ္ဂိုလ်ဟာကိုယ်တဏ္ဏမှာဖြစ်နေတဲ့တွေ့တာမှုလို့ဆိုရင်လိုချင်မှုဆိုရင်တဏ္ဏကိုပိုင်ပိုင်ချာချာနဲ့သိဖို့လိုတယ်။ဒါပြန်ပိုင်ပိုင်ချာချာသိတယ်ဆိုတာဘာကိုပြောတာတော့ပညာဆိုတာနဲ့ပတ်သက်ပြီးတော့ပညာ၃မျိုးကိုမှတ်တင်တယ်ပေါ့။ပညာဆိုတာတစ်ခုကညာတပညာ။ပညာဆိုတဲ့အဓိပ္ပာယ်ကပိုင်ပိုင်နိုင်နိုင်သိတယ်လို့အဓိပ္ပာယ်ရတယ်။ပိုင်ပိုင်ချာချာဆိုတာပိုင်ပိုင်နိုင်နိုင်သိတာပြောတယ်เนาะမကြံရအောင်သိတယ်အသိမျိုးကိုပြောတယ်ပိုင်ပိုင်နိုင်နိုင်သိတယ်ပိုင်ပိုင်ချာချာသိတယ်နိုင်နေဆိုတာမာစတာဖြစ်တာဆိုတော့မအင်္ဂလိပ်စာကိုပိုင်နိုင်နေဆိုရင်အင်္ဂလိပ်မာစတာလို့ပြောတာပါကိုလုံးတဲ့အလုပ်ကိုပိုင်ပိုင်နိုင်နိုင်အသေးစိတ်သိတယ်ပုဂ္ဂိုလ်အဲ့ဒါကိုပညာအဲ့ဒီပညာဟာ၃မျိုးရှိတယ်နံပါတ်1ကညာတပညာသိစရာတရားကိုပိုင်ပိုင်နိုင်နိုင်သိခြင်းပညာကိုပြောတာပဲညာတပညာသိစရာတွေကိုပိုင်ပိုင်နိုင်နိုင်သိတယ်ဟောနောက်တစ်ခုကတိရဏပညာဆုံးဖြတ်ပြီးတော့သိတယ်အတိအတိုးလာတယ်သူကဆုံးဖြတ်ပြီးတော့သိတယ်ပါဏပညာမိမိရဲ့တဏ္ဍမာကိုမဖြစ်ရအောင်တွန်းလှန်ဖယ်ရှားပြီးတော့သိတယ်။ဟောညာတပညာ၊တိရဏပညာ၊ပါဏပညာ။ကဲဒါဖြင့်ညာတပညာဆိုတာဘာကိုပြောတာတုံး?တဏ္ဍာနဲ့ပတ်သက်ပြီးညာတပညာဆိုတာဘာကိုပြောတာတုံးလို့ဆိုလို့ရှိရင်ကြည့်။မျက်စိကအဆင်းအာယုန်လေးကိုမြင်ပြီးတော့အဲ့ဒီအာယုန်လေးကိုလိုချင်တတ်မဲ့လို့ရှိရင်ရူပတဏ္ဍာလို့ခေါ်တယ်။အတန်လေးပုံမှာတတ်မဲ့တာကြတော့တတ္တတဏ္ဍာအနတ်ပုံမှာတတ်မဲ့တာကခန္ဓာတဏ္ဍာအရသာပုံမှာတတ်မဲ့တာကရတ္တတဏ္ဍာအထီးတွေ့ပုံမှာတတ်မဲ့လို့ရှိရင်ဖွတ်တပ်ပတဏ္ဍာစိတ်ထဲမှာပေါ်လာတဲ့အာယုန်တမျိုးမျိုးပုံမှာတတ်မဲ့တာကြတော့ဓမ္မတဏ္ဍာဓမ္မဆိုတာဒီနေရာတရားကိုပြောတာမဟုတ်ဘူးเนาะတရားကိုပြောတာမဟုတ်ဘူးဒီစကလုံးကအလုံးကိုခြုံလိုက်တာရူပဆိုတဲ့မျက်စိနဲ့မြင်ရတဲ့ဟာကိုရူပလို့ခေါ်တယ်။နားနဲ့ကြားရတဲ့အာယုံကိုတတ္တလို့ခေါ်တယ်။နှာခေါင်းနဲ့နမ်းရှူလို့ရတာကိုရတ္တလို့ခေါ်တယ်။ခန္ဓာလို့ခေါ်တယ်။လျှာနဲ့လျက်လို့ရတာကိုရတ္တလို့ခေါ်တယ်။ခန္ဓာကိုယ်နဲ့ထိတွေ့ပြီးတော့သိရတဲ့ဟာကိုဖွတ်တပ်ပါလို့ခေါ်တယ်။ဉာဏ်အာလုံးကိုဓမ္မလို့ခေါ်တယ်။ဉာဏ်အကုန်လုံးစိတ်နဲ့သိလို့ရတဲ့ဟာတွေမှန်တယ်ဗျဓမ္မ။ဒီလိုဆိုလို့လား။အဲ့တော့ဓမ္မတဏ္ဍာဓမ္မတဏ္ဍာဆိုဓမ္မလို့ပြောတယ်ဓမ္မန္တရဏံကိစ္ဆာမိသွားမအောင်မိလေနဲ့နော်ဓမ္မယုံဆိုတာတောင်မှပဲဒီဓမ္မယုံကိုပြောတာမဟုတ်ဘူးနော်ရူပယုံသရဏံကဏ္ဍံရတ္တယုံဖွတ်တပယုံဓမ္မယုံလို့ဆိုတဲ့နေရာမျက်စိကမြင်ရတဲ့အစင်းနားကြားတဲ့အတန်နှာခေါင်းကနမ်းရှူရတဲ့အနတ်လျှာနဲ့လျက်ရတဲ့ရတာခန္ဓာကိုယ်နဲ့ထိတွေ့ရတဲ့ဖွတ်တပအဲ့ဒီ၄မျိုးကလွယ်ရင်ဉာဏ်ရည်ကိုဓမ္မလို့ခေါ်အဲ့ဒီ၅မျိုးကလွယ်ရင်ဉာဏ်ရည်ကိုဓမ္မလို့ပြောတာအဲ့ဒါလို့ဉာဏ်ရည်ကိုဓမ္မအာယုံလို့ဒီလိုပြောတာတရားအာယုံကိုပြောတာလည်းမဟုတ်ဘူး
ဲ့တော့ဓမ္မဆိုတဲ့စကားလုံးကအမတ္တမှချက်ပြောဒီနေရာမှာသဘာဝလိုပဲအဓိပ္ပာယ်ရှိပါဓမ္မအာယုသဘာဝအာယုကျန်တဲ့သဘာဝအာယု the remaining object ပေါ့ဒါလို့ဆိုတော့ရူပတရကဏ္ဍရတ္တဖုတ္တပါဒုမတဘာကျန်တဲ့ remaining object တွေအကုန်လုံးပြောနေပြီးမှမဟုတ်တာကိုအဲ့ဒါကြောင့်မို့လို့မျက်စိနာနာလျာကိုဆိုတာတွေနဲ့မပတ်သက်ဖက်နဲ့စိတ်နဲ့ပဲသိလို့ရတဲ့အာယုတွေလို့ဒီလိုအကျဉ်းအဖြစ်မှတ်နိုင်တယ်ပေါ့အဲ့ဒီအာယုတွေနဲ့ပတ်သက်ပြီးတော့တဏှာဆိုတာဖြစ်လာတယ်အဲ့ဒီတဏှာတွေကိုရူပတဏှာတတ္တတဏှာခန္ဓာတဏှာရတတဏှာဖုတ္တပတဏှာဓမ္မတဏှာလို့ဟောတဏှာ6မျိုးအာယု6မျိုးရှိသည့်အတွက်ကြောင့်တဏှာ6မျိုးလို့ဒီလိုပြောတယ်အဲ့ဒီတဏှာတွေကိုပိုင်ပိုင်နိုင်နိုင်သိတာဩဒါရူပတဏှာပဲဒါကတတ္တတဏှာပဲဒါကခန္ဓာတဏှာပဲစသည်ဖြင့်တဏှာတွေကိုပိုင်ပိုင်နိုင်နိုင်သိရမယ်ဟာကိုပိုင်ပိုင်နိုင်နိုင်သိတာကိုညာတပရိညာလို့ခေါ်တယ်။ဒါညာတပရိညာတဏှာနဲ့ပတ်သက်တဲ့ညာတပရိညာ။အဲ့ဒီကိုသိလိုက်တဲ့တဏှာရူပတဏှာဆိုတာလည်းမမြဲဘူး။တတ္ထတဏှာဆိုတာလည်းမမြဲဘူး။ခန္ဓာတဏှာဆိုတာလည်းမမြဲဘူး။ရတ္တဖုတ္တပဓမ္မတဏှာဆိုတာလည်းမမြဲဘူး။အဲ့မမြဲဘူးဆိုတာကိုအသိဉာဏ်ထဲမှာဆုံးဖြတ်တယ်ကိုယ်တိုင်သိတယ်ဟုတ်တယ်မမြဲတာသိကြတော့မျက်စိကမြင်ထားတဲ့ဟာလေးလည်းခဏလေးပြောက်သွားတယ်နားကကြားလိုက်တဲ့အတန်ခဏလေးပြောက်တယ်ဘယ်ရာမှတည်မြဲနေတာမရှိဘူးလို့စိတ်ကဆုံးဖြတ်နိုင်တာကိုတိရဏပညာလို့ခေါ်တယ်ဆုံးဖြတ်ပြီးတော့သိတာပါဏပညာဆိုတာအဲ့ဒီသိထားတဲ့အတိုင်းအဲ့ဒီတဏှာကိုမိမိစိတ်ထဲမှာမဖြစ်အောင်ဖယ်ရှားနိုင်တာတွန့်လန့်နိုင်တာကိုပါဏပရိညာလို့ခေါ်ပါတယ်တဲ့အဲ့ဒါကိုမြတ်စွာဘုရားဒီနေရာမှာတဏံပရိညာယလို့ဒီလိုခေါ်တာအဲ့ဒီပရိညာတွေနဲ့ပတ်သက်ပြီးတော့တဏှာဆိုတာကိုသိတဲ့တဏှာရဲ့မမြဲတဲ့သဘာဝတရားတွေကိုဆုံးဖြတ်နိုင်တယ်ဆုံးဖြတ်ထားတဲ့အတိုင်းဖယ်ရှားပြစ်နိုင်တယ်ဒီတဏှာကိုဖယ်ရှားပြီးဖြစ်သွားတဲ့အဲ့ဒီပုဂ္ဂိုလ်မျိုးဟာတဲ့နော်အဲ့ဒီပုဂ္ဂိုလ်မျိုးမှာအာတဝဆိုတဲ့တရားတွေမလာတော့ဘူးတဲ့ကာမတဝဘဝတဝဒိဋ္ဌတဝအဝိတ္တတဝဆိုတဲ့စီးဝင်နေတာတွေမလာတော့အာတဝဆိုတာစီးဝင်နေဒီရူပတဏ္ဏကိုပိုင်ပိုင်ခြားခြားသိထားတဲ့ပုဂ္ဂိုလ်ဟာရူပတဏ္ဏနဲ့ပတ်သက်ပြီးတော့တဏ္ဏဆိုစီးဝင်မလာတော့တဏ္ဏစီးဝင်မလာလို့ရှိရင်ဒေါသဆိုတာလည်းစီးဝင်မလာမောဟဆိုတာလည်းစီးဝင်လာခြင်းမရှိတော့မယွင်းနဲ့အမြင်ဆိုတဲ့ဒိဋ္ဌိကလည်းစီးဝင်လာတာမရှိတော့အဲ့တော့ဘယ်သူမှဒီတဘာဝတရားတွေဟာမျက်စိကလည်းစီးဝင်မလာဘူးနားကလည်းစီးဝင်မလာဘူးနှာခေါင်းကလည်းစီးဝင်မလာဘူးလျှာကလည်းစီးဝင်မလာဘူးခန္ဓာကိုယ်ကလည်းစီးဝင်မလာဘူးစိတ်ထဲမှာလည်းစီးဝင်မလာတော့ဘူးဆိုရင်ဒါအနာတဝအာတဝကင်းသွားတဲ့ပုဂ္ဂိုလ်လို့ဒီလိုပြောတာမှန်ပါပါကိလေသာတော်တွေသူတဏ္ဍာမှာစီးဝင်ခြင်းဖြစ်ပေါ်လာခြင်းမရှိဘူးအဲ့ဒီပုဂ္ဂိုလ်မျိုးကသာလေဩကတေနအခက်ခဲကိုကြော်လွားပြီးတော့ဇာတိဇရာမရဏကိုလွန်မြောက်နိုင်တယ်လို့မြတ်စွာဘုရားဟောတာပါတဲ့ခန္ဓာသမန်ကျင့်နေတဲ့ပုဂ္ဂိုလ်တွေကြော်လွန်နိုင်ဘူးတဲ့မြတ်စွာဘုရားအဲ့ဒီကြတော့သူကသဘောကျသွားတယ်သဘောကျသွားတော့သူလည်းဒီအချက်ကိုလက်ခံပါတယ်သူကိုယ်တိုင်လည်းပဲမြတ်စွာဘုရားရဲ့တရားကိုနာရင်အဓိကအချက်ကဘာလဲလို့ဆိုရင်အာယုန်၆ပါးပေါ်မှာတွေ့တံမှုတဏဖယ်ရှားဝယ်ရအဓိကပဲဆိုတာကိုသိလာဖျားဟောရင်းမဲ့ဝိပဿနာရှင်းစင်တစ်ခုရှင်းရင်းနဲ့ဒီနန္ဒဆိုတဲ့ယသိဟာရသော်ဘုရားတရားကိုနာရင်းကနေပြီးတော့အသိဉာဏ်နေဖြစ်ပေါ်လာပြီးတော့မဲလေးပါဖို့လေးပါအဆင့်ဆင့်လွန်မြောက်ပြီးတဲ့အခါမှာနောက်ဆုံးသူလည်းပဲယဟန္တာဖြစ်သူရောက်ရှိသွားတယ်သူနဲ့အတူလာတဲ့ပုဂ္ဂိုလ်တွေနဲ့အတူယဟန္တာဖြစ်သွားတယ်ယန္တာဖြစ်သွားတာနဲ့တပြိုင်နက်သူ့ရဲ့ယတိအသင်ဟာပြောင်းလဲပြီးတော့ယဟန်အသင်ဖြစ်သွားတယ်။မြတ်စွာဘုရားသခင်ကိုရမြတ်ကိုကျေးဇူးတတင်အလွန်ယူကျိုးစွာရှိခိုးပြီးတော့ဘုရားတော်တည်။အဲ့ဒါလို့ဒီလိုဒီပုဂ္ဂိုလ်တွေဟာအမတန်မှထူးခြားတဲ့ပုဂ္ဂိုလ်တွေဆိုတော့သူတို့ကလည်းညံအမတန်ရင့်နေတဲ့အချိန်နော်ပွင့်လူနီးနီး။ဒါဖြစ်လို့ဒီပုဂ္ဂိုလ်တွေဟာတရားလေးတလောက်နာလဲရတာနဲ့သူတို့မှာအသိဉာဏ်တွေတိတ်ပွင့်သွားတယ်လို့ဆိုလို့ရှိရင်သူတို့ကပွဲငန်နေဆဲဆဲဂျာဘူးကြီးတွေနဲ့အလားတူတူတာကိုအဲ့ပွဲငန်နေဆဲဆဲဂျာဘူးကြီးတွေဟာဒီနေအောင်နဲ့တွေ့လိုက်တဲ့အခါကျတော့ပွင့်လာသလိုပဲ
ยัสสะพะยาเตียเนี่ยด้้วยไล่ท่านเนี่ยเนี่ยตรุก็ป่วยล่ะขอไล่ท่านเนี่ยอติญญาณนี่หาป่วยตัวเลยเอ๊ะแต่จังหมดตรุก็ยานนาฤทธิ์ဖြစ်ตัวจ๋าเลยติตูเมิ่ดะเมก้อนเนี่ยอัจฉิญจกก็တော့เบลุปกุญโญมามุนีโลขอยามเลยติเมก้อนยัสสะพะยาก็มุนีสรติกิริตาสิทธิ์ที่อารมณ์อนัยยะพี่တော့ ตัมมัญจิตนี่แหละปกโกริหาสาติสระมรณะตมนะโหลขอได้เยมนะโหลขอได้จันเนปกโกริหาอสาอีสาคองๆๆๆจิ้นพี่တော့ดีโหลโลกิอัจฉิณีเดมานิมมณีเดปกโกริหาสาติสระมรณะဆိုတဲ့အခက်အခဲကိုကြော်လွားပါဘူးတဲ့ကြော်လွားနိုင်တဲ့ပုဂ္ဂိုလ်ဟာတဏှာကိုပိုင်ပိုင်နိုင်နိုင်သိပြီးတော့တဏှာကိုဖယ်ရှားနိုင်တဲ့ပုဂ္ဂိုလ်မှသာလဲ สาธิสระมรณะဆိုတဲ့အခက်အခဲကိုကြော်လွားနိုင်နေအဲ့ဒီပုဂ္ဂိုလ်ကမှတကယ်ဩဃတိန်နာခုနကအခက်အခဲတွေရေရင်ကြီးကိုဖြတ်ကျော်ပြီးတော့ပါရလို့ဆိုတဲ့နိဗ္ဗာန်ကိုရောက်ရှိသွားတဲ့ပုဂ္ဂိုလ်လို့ဒီလိုဆုံးနိုင်တယ်လို့မြတ်စွာဘုရားကဖြေကြားခြင်းဖြစ်ပါတယ်ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့သည်မြတ်စွာဘုရားနန္တရတိအဖြစ်ဆိုတဲ့မေကွန်းရဲ့အဖြစ်ဆိုချက်များကိုန
ဒီကိလေသာတွေမခဲနိုင်သေးသမျှဩဃဆိုတဲ့တန်လျာတဲ့ဟာတို့ကျော်လွားနိုင်မှာမဟုတ်ဘူးဩဃဆိုတဲ့တန်လျာမကျော်လွားနိုင်ရင်ပါရဆိုတဲ့နိဗ္ဗာန်တို့တွေရောက်မှာမဟုတ်ဘူးပါရဆိုတဲ့နိဗ္ဗာန်မရောက်မချင်းကိုခြင်းအာခြင်းတေးခြင်းဆိုတဲ့ဆင်းရဲတွေနဲ့တန်လျာတဲ့မှာလဲနေကြမှာပဲဆိုတာကိုယ့်ရဲ့ဘဝကိုထင်းထင်းရှားရှားသိမြင်ပြီးတော့တို့တွေကဩဃကိုဖြတ်ကျော်ဖို့ဟိုဘက်
chú cụ á thu đồ mũ nai dạ bá xê gôn đà đi. Kẹp bít đà vui ạ. Tát đà hoa miá xoa. Tát đà hoa miá xoa. Thí yàng qua. Thí yàng qua. Chân ngà dạ bá xê. Chân ngà dạ bá xê. Bít đà yê chân. Bít đà yê chân. Thông ngạp chân. ยัญญะวาสิยัญญะวาสิเตสิจัมมาเตสิจัมมาสิชันนาสิชันนาวิยสันดะปิวาสิวิยสันดะปิวาสิธัมโมตระณปิเวตวานะวิตาตะเวตมุหะตาอาสรัมมราติติวาโหนิพพานังยันตุตารอ ธรรมวันตระณโลภะโทสะโมสิฏฐะเกี่ยวเกี่ยวจิตเตยสิโกวิวิฑวะวันตาสัญญะตอกจายะอนาจายะกุณโตจะวิตันตะวิปุสัญญะนอกกิเลสาสัยตอกมุตะมะโรติตมุหะตาเป็นจาเปตฤยิมะตินตะเกตุกินสินล้วนเปี่ยวไปไม่ย่ออ๋อเปี่ยวอกุณติหอนุสิสิมะตุยผิดจะมาสิกุณตะรี อาสรมระโอจินเลกวานาจินเลกินติจินเลชินทะอโตติริบังกิริตาวุพุคคะติงกิญญียาอสิภิเปฐะโตนิพพานังนิพพานุขโขเอมุโรโตตารวะเตยะฉิกขะสิกังวิญญาตุโรจินญาตุติยันตุปารมีอสิ้นเสญญะเนเมญฤยมะลิ่นปงติไสยอกโตมุจะวาสิคงตะติ